피게 해봐야겠다.
นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะพุทธันตระณังคิสามิธัมมันตระณังคิสามิสังฆันตระณังคิสามิพุทธันตระณังคิสามิธัมมันตระณังคิสามิสังฆันตระณังคิสามิดุติยัมปิพุทธันตระณังคิสามิดุติยัมปิธัมมันตระณังคิสามิดุติยัมปิสังฆันตระณังคิสามิดุติยัมปิพุทธันตระณังคิสามิตันติยัมปิพุทธังตระณังคิสามิตันติยัมปิธัมมังตระณังคิสามิตันติยัมปิสังฆังตระณังคิสามิตันติยัมปิพุทธังตระณังคิสามิตันติยัมปิธัมมังตระณังคิสามิตันติยัมปิธัมมังตระณังคิสามิสินทรณากัมมนังปริโภณังปานาติปาตาวิรัมณีติกขปทังตมาธิยามิปานาติปาตาวิรัมณีติกขปทังตมาธิยามิอะเถนาทานาวิรัมณีติกขปทังตมาธิยามิอะเถนาทานาวิรัมณีติกขปทังตมาธิยามิกามิตุเมสสาสารวิรัมณีติกขปทังตมาธิยามิกามิตุเมสสาสารวิรัมณีติกขปทังมุทาวาทาวิรัมณีติกขปทังตมาธิยามิมุทาวาทาวิรัมณีติกขปทังตมาธิยามิสุรามิริยมิสสะปมันฑาฐานาวิรัมณีติกขปทังตมาธิยามิสุรามิริยมิสสะปมันฑาฐานาวิรัมณีติกขปทังตมาธิยามิโลโสมยัสวาโลโสมยัสวาตันโดวาသာကိုစိတ်မြဲပါစေ။သာကိုစိတ်မြဲပါစေ။ဥပယံပေ။ဥပယံပေ။ခြင်းစင်ဝေ။ခြင်းစင်ဝေ။နေကြပါစေ။နေကြပါစေ။ဣဒံမေပုံညာ။ဣဒံမေပုံညာ။သောဝေခယ။သောဝေခယ။ဝါဟောတု။ဝါဟောတု။ဣဒံမေဒါနံ။ဣဒံမေဒါနံ။ဣဒံမေသီလံ။ဣဒံမေသီလံ။နိဗ္ဗာနတ။နိဗ္ဗာနတ။โพธิญาณัตตะโพธิญาณัตตะอิสโยอิสโยขอดูขอดูอรณะลงย่อเพียงอุตุรังคังปองดูดิวิรัตตัมปัตติกายเกนะลุนันนิพพานทุ่งดันฉันตังปิตัสสวาทောติตระณีนะพยัญญะตังฆาอาภิ่ญ3บาลงสงกูกวยยามะตระณกงเนตหะตะกวะวินสิงกะตมนากะตันอิงกางาตันเนปิสงทောသီလံနိစ္စကုရုဓမ္မအရိယာကန္တာ၅ပါးပေါင်းလသီလတော်မြတ်ကိုအပမဒေနာမမိမလျော်မပေါ်မဆအပမရာခောညာကောင်းမြတ်သောတတိတရားနှင့်သမ္မာဒေထကိုစိတ်နှဖျားပြေးရန်ကြွား၍ယံယံမာမာချမ်းချမ်းသာသာဖြင့်ကောင်းစွာမသွေကိုသည်ကိုငါဤပြည့်စုံတော်မူနိုင်ကြပါစေကုန်တည်းธรรมะโดนาธรรมะเจตนาที่เราคุยกันในเฉยมานานๆทุบิโล20นาทีกันชีบาเราบอกอยู่ဒီညမှာကောသတက်ကြတဲ့1380ခုနှစ်ဘွာကောင်လာဇန်7ရက်ခရင်တက်ကြတဲ့2019ခုနှစ်ဩဂုတ်လ17ရက်ဆိုတော့ဒီနေ့ငွေနေ့မှာဂျပန်နိုင်ငံတိုကျိုမြို့နာဂာရီတာဘာရှိထေရဝါဒပရိယတ်တိကျောင်းတော်ကြီးရဏနာယကဆရာတော်ဘုရားကြီး
ပဒန္တာဩဘာတာကိုဘုန်းကြီးတို့အကြောင်းပြုပြီးတော့ယခုလိုဆရာတော်ဘုရားရဲ့မေတ္တာရိပ်အောင်မှာခိုးလုံပြီးတော့ယခုလိုဓမ္မဒါနဓမ္မသဝနာကုသိုလ်တရားများကိုပွားများခွင့်အထောက်ခွင့်ရရှိတဲ့အတွက်ကြောင့်ဆရာတော်ဘုရားနဲ့တကွာတရားနာပရိသတ်ပေါင်းသူတော်ကောင်းတွေကိုအထူးပဲကျေးဇူးနဲ့ပြန်ပါတယ်ဒါကြောင့်အခုတရားနာပရိသတ်ပေါင်းသူတော်ကောင်းများမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေမင်္ဂလာရှိသောဒီနေ့လိုနေသူမြတ်အခါသမယမှာခွင့်လို့အချိန်အပြည့်အနေငယ်ရရှိတဲ့အတွက်ကြောင့်ရောက်ရှိတဲ့ကာလရတဲ့အချိန်လေးနဲ့ခွင့်လို့ဘောဆက်ဆက်တန္တရာဆက်ဆက်ကဘာဆက်ဆက်ကမိဖာညီကိုမောင်မမတော်ဘူးသေးတဲ့ပုဂ္ဂိုလ်မရှိဘူးဆိုတော့ဘုရားဟောဆုံးပါတဲ့အဆုံးပါနဲ့အညီပါပဲယနေ့ခွင်တို့သာနာမိခင်သာနာဖခင်ဒီကိုမောင်မဘုရားဘာသာဝင်သူတော်ရှင်သူတော်ကောင်းတို့အားအနေငယ်အပြင်ဘုန်းတို့ဓမ္မဒါနပြုရမယ်ဆိုရင်ဖြင့်ခௌရကနိကေဓမ္မပဒပါဠိနာဂဝတ်မှာလာရှိတဲ့ဒုက္ခ32ပါးဆိုတာဘုရားပြန်ဟောကြားထားတာရှိပါတယ်အဲ့ဒီ32ပါးထဲမှာဘုန်းကြီးတို့အချိန်ကိုနှက်ွက်တော့အဖြစ်အချိန်ကိုချွေတာတော့အဖြစ်ဘုန်းကြီးတို့ဒုက္ခ4ပါးကိုယခုတရားနာပရိသတ်ပေါင်းသူတော်ကောင်းတွေကိုဘုန်းကြီးကကျေးဇူးပြုပါမယ်ကျေးဇူးဆက်ပါမယ်ဘုရားတို့ကျေးဇူးဆက်မယ်ဆိုတော့ဘုန်းကြီးတို့ဒုက္ခ4ပါးဆိုတော့ဒုက္ခဆိုတာဘုန်းကြီးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေနားထဲမှာအမြဲတမ်းကြားခြင်းနေတဲ့ကြားလို့တဲ့ချမ်းသာခြင်းဆိုတဲ့ဒုက္ခစကားတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီဒုက္ခဆိုတဲ့ချမ်းသာခြင်းတရားတွေနဲ့ယနေ့ဘုရားဘာသာဝင်သူတော်ရှင်သူတော်ကောင်းတွေအဲ့ဒီဒုက္ခ၄ပါးနဲ့ကိုယ်ဒီကုံကပြည့်စုံနိုင်ကြပါစေလို့ကိုကြီးကမေတ္တာအတိတ်မေတ္တာပထနာဖြင့်ဓမ္မပဒအထကရမှာလာတဲ့ဒုက္ခ၄ပါးနဲ့ကျေးဇူးပြုပါမယ်အဲ့တော့ကျေးဇူးပြုမယ်ဆိုတော့အထံမိသာယံယတုတ်တိဣတရိတရေနမရဏကာလေသဗ္ဗဒုက္ခဝိနန္တနအထံမိအမှုကိစ္စကြီးငယ်တစုံတရာကြုံတွေ့လာခဲ့သည်ရှိသောသာယံမိကောင်းဆွေကောင်းမိဆွေကောင်းရှိမှသာလျင်ဒုက္ခချမ်းသာတယ်ဘယ်နေရာမဆိုပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတွေ့အမှုကိစ္စကြီးငယ်ဆိုတာအနည်းနဲ့များအများတစ်စီကြုံတွေ့ရပါတယ်အများတစ်စီကြုံတွေ့ရတဲ့အခါမှာမိမိရဲ့ကိစ္စကြီးငယ်ကြုံတွေ့လာခဲ့ပြီဆိုရင်မိမိအတွက်ဖေးမကူညီဥပေါ်လောင်ပဲရောစုဆုံးမနာချခြင်းဆိုတဲ့အပိစကားပြီးပြောကြပြီကိုကြီးဆောင်ပါခြင်းနှုတ်ဤဆောင်ပါခြင်းဆိုတဲ့မေတ္တာတရားခြေခံထားပြီးတကားလားမိကောင်းဆွေကောင်းမိွယ်မိဆွေကောင်းရှိမှသားလျင်ဒုက္ခချမ်းသာတယ်ဘုရားတို့ရေအတိတ်မိမိတို့ရရွာမိမိတို့နေရပမာပြည်ရနိုင်ရရပါပဲနေထိုင်ကြအဲ့ဒါလိုနေထိုင်ကြရင်းနဲ့ယခုလိုရေချာမြေချာယခုလိုဂျပန်နိုင်ငံမှာရောက်ရှိလာတဲ့နေထိုင်လေး
တကယ်မိကောင်းဆွေကောင်းမိဆွေကောင်းမိအတိအကျရှိကြတာအဲ့ဒီမိဆွေကောင်းရဲ့အကူအညီတွေမိဆွေကောင်းရဲ့ပြောဆိုညွန်ပြဆုံးမမှုကူညီမှုဒီအကူအညီတွေရပြီးတော့တယောက်နဲ့တယောက်တူနဲ့တူအဲ့ဒါလို့ဆောက်ရှောက်ကူညီတဲ့မိကောင်းဆွေကောင်းဒါကတော့ဘုန်းကြီးတို့ဒီနိုင်ငံမှာလာတဲ့ရှင်နေလေးကိုသုံးသပ်ပြီးမိမိတို့ရဲ့ကြုံတွေ့ခဲ့ရတဲ့မိကောင်းဆွေကောင်းနဲ့ဆက်လင်းနဲ့မိဆွေကောင်းနဲ့ဆက်တဲ့ကြောင်းရည်ပေါ့လေတကယ်တကယ်တမ်းကျတော့မိမိတို့ဘဝလည်းနှလုံးပကုံးလည်းနဲ့တဲ့မိမိတို့ကိုကိုလလွယ်ဆဲလာဘွားပြီးတကားလာမွေဘွားပေးခဲ့တဲ့မိခင်ဖခင်ကျေးဇူးရှင်အဲ့ဒီကျေးဇူးရှင်တွေဟာလည်းပဲမိမိတို့အတွက်မိကောင်းဆွေကောင်းမိဆွေကောင်းဆက်ပြပါမယ်ဒီမိဘတွေရဲ့အဆုံးအမတွေဒီမိဘတွေရဲ့ညွှန်ကြားမှုတွေဒီမိဘတွေရဲ့ဤပေးလမ်းပြပြုမှုတွေအဲ့ဒီမြေတားတရားတွေကိုမိမိတို့ကနာခံမှတ်သားပြီးတော့တခါထို့သူမိမိတို့ရဲ့မွေးဖွားထားတဲ့သားသမီးတွေဒီသားကောင်းသမီးကောင်းတွေလည်းပဲမိဘဝတရားတွေတာဝန်တွေကြည်ပြုံးတဲ့သားကောင်းသမီးကောင်းတွေဆရာသမားကျောင်းဝတ်တွေကိုပြည့်စုံကြတဲ့သားကောင်းသမီးကောင်းတွေအဲဒါလိုသားလိမ္မာသမီးလိမ္မာတွေလည်းပဲမိဘတာဝန်ဝတရားဆရာတာဝန်ဝတရားအဲဒါလိုသာရိတ္တသီလဝါရိတ္တသီလဆိုတဲ့ဒီအကျင့်တရားတွေနဲ့ပြည့်စုံကြတယ်ဆိုရင်အဲ့ဒီမိဘအဲ့ဒီသားသမီးဟာမိကောင်းဆွေကောင်းမိဆွေကောင်းဆက်ပြပါပဲဆိုတော့အဲ့လိုမိဆွေကောင်းတယ်မကဘူးမိမိတို့ဆွေမတော်မျိုးမတော်ပဲနဲ့တူနဲ့တူတယောက်နဲ့တယောက်တွေ့ကြဆုံးကြချင်းမင်းကြရင်းနှီးကြပြီးတော့တယောက်ပေါ်တယောက်ကူညီလို့ဖေးမလို့ဆောက်ရှောက်သူ့ရဲ့ခက်ခဲကိုကိုယ်ကဖြေရှင်းကိုယ့်ရဲ့ခက်ခဲကိုသူ့ကကူညီအဲ့လိုအားဖြင့်အရေးကြောင်းကြုံလာခဲ့ကိုပေါ်လောင်ပဲရတယ်အပိဒတ်တယ်ကုညိတတ်တယ်ဆောက်ရှောက်တတ်အဲ့လိုမိကောင်းဆွေကောင်းဆိုရဲမိဆွေကောင်းများရှိခဲ့ရင်ဆင်းရဲမလားချမ်းသာမလားဆိုရင်ချမ်းသာမယ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကတူတူယောက်တယ်နေလို့ရပါမလားမရပါဘူးအပေါင်းအသင်းနဲ့မိဆွေနဲ့ဆွေနဲ့မျိုးနဲ့ညီကောင်မောင်မနဲ့အဲ့ဒါလိုအားဖြင့်မိမိတို့ကဒီအတိုင်းဝိုင်းနေကိုအကြောင်းပြုပြီးတော့ဒီအတိုင်းဝိုင်းနေကိုအမိတဲ့ပြုပြီးဒီမိကောင်းဆွေကောင်းတွေရဲ့အကူအညီတွေနဲ့မိမိတို့ကတိုးပြတ်သွားတယ်အောင်မြင်သွားတယ်ကြီးပွားသွားတယ်ချမ်းသာသွားတယ်အဲ့ဒါလိုအားဖြင့်မိမိတို့မိဘဒီဟူသောမိတ်ဆွေကောင်းကိုအကြောင်းပြုသားသမီးဒီဟူသောသားလိမ္မာသမီးလိမ္မာတွေကိုအမြင်တဲ့ပြုလို့မိဘတွေမှာသားသမီးတွေမှာအသေးသေးအားလုံးအဆင်ပြေကြတယ်ချမ်းသာကြပြီးတော့အဲ့ဒါလိုအဖြစ်မိကောင်းဆွေကောင်းမိတ်ဆွေကောင်းရှိဖို့ဆိုတာအမှန်တမ်းမှအရေးကြီးပါတယ်ဘသူပဲဖြစ်ဖြစ်မိမိတို့ဒီအောင်ဒီနဲ့ဆုံးဖြတ်လို့မရတဲ့အလုပ်ကိစ္စတွေဒီကောင်မောင်မဆွေမျိုးသားချင်းတွေနဲ့တိုင်ပင်ဆွေးနွေးပြီးတော့ဖြည့်ဆင်းရတဲ့အမှုကိစ္စရက်နဲ့ရွာနဲ့မြို့နဲ့ပြည်နယ်နဲ့ဒီလိုဖြည့်ဆင်းရတဲ့ယတနာတွေအခက်အခဲတွေဆိုတာရှိတတ်ပါတယ်။ဒါကနိုင်ငံနဲ့ဖြီးပြီးတော့မိမိစနိုင်ကံတဲ့နဲ့နေလို့ထိုင်လို့အဆင်မပြေတဲ့အခါမှာတခြားတိုင်းတစ်ပါးတွေကိုလည်းပဲအကူအညီတွေယူပြီးတော့မိကောင်းဆွေကောင်းတွေဖွဲ့ပြီးတော့အဲဒါလိုအားဖြင့်မိမိတို့ကမိမိကိုယ်ကိုမိမိမိသားစုမိမိရရမိမိမျိုးနဲ့မိမိတိုင်းပြည်အစစရရအစင်ပြေအောင်စစရရမိမိတို့အတွက်အခက်အခဲတွေကကျော်လွှားနိုင်အောင်အဲဒါလိုမိကောင်းဆွေကောင်းမိဆွေကောင်းဆိုတာအရေးကြီးပါဒီမိကောင်းဆွေကောင်းမိဆွေကောင်းတွေရှိခဲ့လို့ရှိမိမိွယ်
ချမ်းသာပြီတဲ့ဘုရားရှင်ကိုရောမြတ်ကအဲကြောင့်အတ္တံပိယမုကိစ္စကြီးငယ်တစုံတရားကြုံတွေ့လာခဲ့ပြီးရှိသောသာယံမိကောင်းဆွေကောင်းမိတ်ဆွေကောင်းရှိမှသာလျှင်ဒုက္ခချမ်းသာတယ်သာသမိနဲ့မိဘဆရာနဲ့တပည့်လင်းနဲ့မယားအလုံးတလူပါပဲအတီးတီးမင်းတို့တို့မိကောင်းဆွေကောင်းမိတ်ဆွေကောင်းရှိဖို့အရေးကြီးတယ်။အဲ့ဒီမိတ်ဆွေကောင်းအပေါင်းအသင်းကောင်းရှိပြီဆိုလို့ရှိရင်မိမိတို့ချမ်းသာပါလေ။ဒါကြောင့်ငါမိကောင်းဆွေကောင်းမိတ်ဆွေကောင်းဘယ်နှယောက်ရှိနေပြီလဲ။ဟာမိကောင်းဆွေကောင်းမိတ်ဆွေကောင်းတွေကြောင်းပြီးတော့ငါချမ်းသာမှုဒုက္ခမျိုးကိုကြုံတွေ့နေရပြီလားရရှိနေပြီလားခံစားနေရပြီလားဟာဒါကြောင့်အဲ့ဒါတော့အပြင်မိမိတို့တို့မိကောင်းဆွေကောင်းမိဆွေကောင်းရပြီတဲ့နောက်ပိုင်းမှာအမှုကိစ္စကြီးငယ်အစအစအရာရာအရှင်ပြေလို့ရှားလို့ဖွေလို့ကောင်းတယ်လောကန်ကြီးကောင်းတယ်ဝင်းဝေးလေးကောင်းတယ်သွားလို့လာလို့နေလို့ဆိုင်လို့စားလို့တောင်းလို့အစအစအရာရာအရှင်ပြေပြီဟောအတွင်းပစ္စည်းအပြင်ပစ္စည်းဆိုတဲ့လက်ရှိသက်မဲ့အရာဝတ္ထုတွေနဲ့အာလုံးမိမိမှာပြည့်စုံနေပြီလို့မဟုတ်ပေမဲ့မိမိတို့ဘုရားရှင်တတ်တော်ရည်ဆိုတာပြည့်စုံနေလုံလောက်တယ်ဆိုတာတော့မရှိတတ်ပါဘူးသို့တော်မိမိရဲ့နေတဲ့ပုံကိုယ်ကြီးကြည့်ပြီးတော့မိမိကပြည့်စုံတယ်လို့သတ်မှတ်လို့ရတယ်မိမိရဲ့မြင်နေတဲ့ပုံကိုယ်တွေကိုကြည့်ပြီးတော့မိမိကမပြည့်စုံနေဘူးလို့ဒီလိုလည်းပဲမိမိကယူဆလို့ဖြစ်ပါပြီးတော့ဘုရားရှင်ရဲ့သဘောတဘာဝအဖြစ်တော့ပြည့်စုံပြီလို့မရှိဒီလျာဏတစ်သေးမိလျာဏတစ်သေးပါတစ်သေးပဲဖြစ်ဖြစ်တော်ပါပြီပြည့်စုံပါပြီလုံလောက်ပါပြီဆိုတာရှိလားမရှိပါဘူးတဲ့ပြီးတော့အဲ့ဒါလိုအဖြစ်ဘုရားရှင်ကိုယ်တော်မြတ်ကဣတရီတရေနာယတ္တသမ ्या ယတ္တသမ ्या တော်ရှာဖွေစုဆောင်ထားတဲ့သက်ရှိသက်မဲ့အရာဝတ္ထုယေဇီဥစ္စာယရဏတွင်ရဲ့အပေါ်မှာသာသီသမီးတွင်မြည်တွင်ရက်တည်းရဲ့အပေါ်မှာဟောယံတုတ်ဒီအကျဉ်းရောင်ရဲခြင်းသည်အတ္တိရှိသာတုတ်ဒီထိုကဲ့သို့ရောင်ရဲနိုင်မှသာလျှင်ဒုက္ခနဲ့ချမ်းသာတယ်မိမိတို့ရှားဖွေနေတယ်ရှားဖွေလို့လုံလောက်ပြီးပြည့်စုံပြီဆိုတာမရှိပါဘူးအသက်ရွယ်တာကြီးသွားလို့ပင်စင်နာယူလိုက်ရတယ်အလုတ်ကင်ဘူရာနားလေရတယ်ချာလို့ဖွေလို့တော်ပြီလုံတော့ပြီဆိုတာရှိရလားမရှိပါဘူးဒါကြောင့်အဲ့ဒါလိုအပြင်ဣတရီတရဏမိမိတို့ရရှိထားတဲ့ရှားဖွေထားတဲ့စူဆောင်ထားတဲ့သက်ရှိသမဲ့အရာဝတ္ထုဒါရေသမီးတွေစိတ်နေရွှေတွေကြောက်တံတွေများတွေအင်ညာတွေခြံမင်းတွေစသည်အပြင်အဲ့ဒီမိမိနဲ့ဆက်နွယ်ပြီးတော့မိမိပိုင်ဆိုင်ထားတဲ့မိမိရဲ့ကိုယ်ဘွားတွေနဲ့ဆက်နွယ်နေတဲ့အရာဝတ္ထုတွေအဲ့ဒီပေါ်မှာမိမိကရောင်ရဲမှုတွေတင်းတိမ်မှုတွေတီးခတ်မှုတွေကျဉ်းနှံ့မှုတွေဟောဒါတွေမရှိခဲ့ဘူးဆိုရင်ချမ်းသာပါမလားမချမ်းသာပါဘူးရလေးလူလေးဥဒစီဟာလားရှားလို့ပြရင်ရှားခြင်းရရလို့ပြရင်ရခြင်းရလေလို့လေဟုတ်လားလူနေတော့တာကြီးပဲကိုယ်တယ်ဆိုတာမရှိတော့ပါဘူးဆိုတော့အဲ့ဒါတော့ပြန်ရရှင်ကိုရောမြာကမိမိတို့မိကောင်းဆွေကောင်းတွေရတဲ့အတွက်ကြောင့်မိမိတို့ရှံပွေးစုဆောင်ထားတဲ့စီစဉ်ဥစ္စာသက်ရှိသက်မဲ့အရာဝတ္ထုတွေရဲ့ပေါ်မှာဟောတားနဲ့ပတ်သက်ပြီးတော့ဖြေမရရတယ်သမီးနဲ့ပတ်သက်ပြီးတော့သမဲ့ရရတယ်။ဟော။အဲဒါလိုအပြင်တရှိသမဲ့ဒီရာဝတ္ထုတွေအားလုံးရဲ့ပုံမှာကျင်းနိုင်ရမယ်။နားလည်ရမယ်ခွန့်လို့ရမယ်ဟုတ်လား။ရောင်ရဲမှုတင်းတိမ်မှုရှိရ။အဲဒါလိုအပြင်မိမိတို့ကအကြောင်းကျိုးအကောင်းဆုံးတွေကိုသဘောပေါက်နားလည်ပြီးတော့ရန်ဒုခိအကျင့်ကဲ့သို့ရောင်ရဲခြင်းသည်အတ္တိရှိ၏။သာတို့ဒီထိုကဲ့သို့ရောင်ရဲနိုင်မှသာလျှင်ဒုက္ခနဲ့ချမ်းသာတယ်ပြီးတော့ယခုနကပြောသလိုပါပဲပိုင်ဆိုင်ထားတဲ့အရာဝတ္ထုတွေရဲ့ပုံကျင့်
ြင်းနပ်ပါရောင်ရဲပါသီးခံပါအဲ့လိုသီးခံနိုင်လို့ရှိရင်ရောင်ရဲမှုကျင်းနပ်မှုတွေရှိခဲ့တယ်ဆိုရင်ဆင်းရဲမလားချမ်းသာမလားချမ်းသာပါလေအဲ့လိုအားဖြင့်ရောင်ရဲမှုမရှိသမျှကာလပတ်လုံးတော့ဖြင့်မိမိတို့အတွက်ဆင်းရဲနေအောင်ပါပဲဟုတ်လားမှန်ပါပါဒီတော့မရဏကာလေတဲ့ဟောမိမိတို့ကနံပါတ်၁မိကောင်းဆွေကောင်းမိဆွေကောင်းကြီးရှိတယ်မိကောင်းဆွေကောင်းမိဆွေကောင်းကြီးရှိလို့စသရရဆင်ပြေတဲ့အောင်မြင်တယ်ဟောအဲ့လိုအောင်မြင်လို့ကြီးပွားလို့ပြည့်စုံတယ်ဆိုတဲ့အတိုင်းအတာအဖြစ်မရောက်သည့်တိုင်အောင်အဲ့လိုရှာဖွေထားတဲ့ရရှိထားတဲ့ပစ္စည်းတွေရဲ့အပေါ်မှာရောင်ရဲမှုနဲ့တက်မှုရှိလို့ချမ်းသာတယ်လို့ဆိုတယ်။ဟောအဲ့လိုချမ်းသာတယ်လို့ဆိုတဲ့အထက်မိမိတို့ရဲ့အသက်ခန္ဓာအရွယ်ဟာဖြင့်တဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ဟောဘုံမင်းရင်ရောလာတယ်။ဘုံမင်းရင်ရောလာလို့သရဏံမောမိသရဏတိတော်သရတရားကိုမိမိတို့မကြော်လွားနိုင်ဘူးမလွန်စားနိုင်ဘူးအကျော်လွမ်းနိုင်လို့တဖြည်းဖြည်းနဲ့မိမိတို့ဩလာတဲ့ဩခြင်းသဘောရှိနေတယ်။ဩခြင်းသဘောတရားကိုမလုံးစားနိုင်ဘူး။ဟော။ဒီလိုမလုံးစားနိုင်ရနေတဖြည်းဖြည်းတော့ဩမှုကနေပြီးတော့နာမှုတို့ရွေ့ရွေ့ပြောင်းနေတယ်။ဟော။နာမှုတို့ရွေ့ရွေ့ပြောင်းပြီးတကယ်လိုက်ယခုခန္ဓာရထားတဲ့တရားဟောတရားနာပြုလုပ်နေကြတဲ့ပုဂ္ဂိုလ်ပေါင်းတွေဟာလည်းပဲနောက်ဆုံးကြတော့မရဏကာလေတဲ့ဒေဂာနီကာလခန္ဓမယပါဇိဝိတသင်္ခယံဘိအတ္တကုံဂာနီအချိန်ခာကာလမှာဟောဩမှုနာမှုတွေကိုရှောင်ကွင်းလို့ရပါမလားမရပါဘူးသင်္ခင်းတရားကိုရောရှောင်ကွင်းလို့ရမလားမရပါဘူးအမေရိကန်မှာနေနေဂျပန်မှာနေနေဟုတ်လားကျုံးလေကောင်မှာနေနေကြီးပြတ်တာနဲ့ဆောင်နေနေဘလို့ပဲနေနေတောင်ကောင်းနဲ့မအောင်နေနေသဘုတ်ရလည်းမနေနေဘယ်နာပဲနေနေဥမဲနာမဲသိမဲဒီဥမုနာမှုသိမှုဆိုတဲ့ကာလကိုဘယ်သူမှမလွန်ဆန်နိုင်ဘူးဘယ်သူမှရှောင်ကွင်းလို့မရအဲ့လိုရှောင်ကွင်းလို့မရလို့ပရဏဂာလေးဝေလုံးဂာနီအချိန်ကာလမှာဇိဝိတသင်္ခယံဘိအသက်ကုံဂာနီအချိန်ကာလမှာဝါသင်ငယ်သောနဲ့မျောနေတဲ့ကာလမှာမေင္ဟာတိပုံဉ္ဇကုသိုလ်ကောင်းမှုကိုကတံပြုပါ၏ဤတိဤသို့တွေ့၍ဒုက္ခချမ်းသာလေဟုတ်လားငါဘာတွေလူပြီးပြီဘယ်အမှုဘုံတိလတရားတွေကိုစောင့်ပြီးပြီဘယ်ကမဏန်တရားတွေကိုဘယ်လိုနှလုံးသွင်းပွားများပြီးပြီဟောသတ္တဝါချင်းငါဒါနတိလဘာဝနာကုသိုလ်ကောင်းမှုတွေဘယ်လောက်အထုပ်ပြီးပြီလဲဟုတ်လားအတဲ့ရွယ်ရလာတဲ့အချိန်ခါအားလျော်သွားကုသိုလ်တရားတွေတိုးပွားနေပြီလားဘုရားရှင်ကိုယ်တော်မြတ်ကမိမိတို့အတွက်အနုဘန္နာနာမပြုအပ်သေးတဲ့ကုသလနာကုသိုလ်တရားတွေကိုဥပါဒါယပြုပြအောင်ပြုရမယ်ဥပါဒနာအထုနေဆက်ဖြစ်တဲ့ဒါနသီလဘာဝနာတရားတွေကိုဘိယောဘာဝယာပို့ပြီးတော့တိုးလာအောင်များလာအောင်ပွားလာအောင်အထုရမယ်ဒီတော့အဲ့ဒါလိုအပြင်ကုသိုလ်တရားတွေမပြုဘူးသေးတဲ့ကုသိုလ်ဆိုတာမရှိသေးရဟုတ်လားဒီအလူတွေလည်းလူဘူးရမယ်ဆောလူတွေလည်းလူဘူးရမယ်ကျောင်းလူတွေဇေဒီပထိုလ်လူတွေရန်ကန်လူတွေအသိခန္ဓာလူတွေစသည်အပြင်မိမိတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေလက်လန်းမြည်တဲ့ဒါနကုသိုလ်ကောင်းမှုမှန်မြတ်တွေကိုတဲ့မိမိကကြိုးစားရမယ်ပွားများရမယ်အထောက်ရဝေဒနာမြောင်းမှုဆိုလက်လန်းပြီးတော့ကုသိုလ်ကောင်းမှုတော့ဖြင့်အထုတ်ဖို့ကောင်းတယ်ဟုတ်လားအဲဒါလိုအထုတ်ထားတော့မေင္ဟာတိပုံဉ္ဇကုသိုလ်ကောင်းမှုကိုကတံပြုအပ်ပြီးဣတိဤသို့တွေ့၍ဒုက္ခနဲ့ချမ်းသာကွယ်လွန်ကံဤရောက်ပြီနော်ဘုန်းကြီးတို့ဟုတ်လားဘုန်းကြီးတို့ကွယ်လွန်ကံဤရောက်ပြန်တော်မူကံဤအခြေမျိုးမှာငါဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေပရိသတ်လုပ်ငန်းတွေပါရီဆောင်ရွက်ပြီးပြီလေဟုတ်လားအဲဒါလိုတွေးလိုက်တဲ့အခါမိမိအထုထားတဲ့အထုဆဲကုသိုလ်ကောင်းမှုတွေနဲ့ဆက်လင်းပြီးတော့တတိယလိုက်တိုင်းအောင်းမေးလိုက်တိုင်းဝ
ဝမ်းမဝမ်းတာဖြစ်တယ်ဆိုခဲ့ရဲ့အဲ့ဒီသင်ငယ်ဆုံးเนี่ยမျောနေတယ်ကိုယ်လွန်ကာနီအချိန်ကာလမိမိတွေဟာဆင်းရဲမလားချမ်းသာမလားချမ်းသာတယ်ဘဝကူကာနီမှာအရေးကြီးတာเนาะအသက်ရှင်တဲ့ကာလမှာလောလောလတ်လတ်ပြောပြောပါပါဟောဟောရံရံမေးလျောပေါ်စာသွားလာစာတောင်းနေထိုင်ဟော အဲ့လိုအပြင်ရှင်ချောင်းသေးကြသေးကြရှင်ချောင်းအသက်ရှင်စဉ်ကာလမှာလွတ်လွတ်လပ်လပ်ချမ်းချမ်းသာသာပို့ပါပါလေးနဲ့နေထိုင်နေခဲ့တယ်ကုသိုလ်တရားကိုလက်လွတ်တပယ်ပြုပြီးတော့နေခဲ့တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဒီကံဒီကာလချမ်းသာပါမလားချမ်းသာပါဘူးဒါကြောင့်ဘုရားရှင်ကိုတော့မြတ်ကမင်းသာဒီမရဏကာလေးကွယ်လွန်ကံဒီအချိန်ကာလမှာ ပုံညာကုသိုလ်ကောင်းမှုကိုကတံပြုအပ်ပြီးဣတိသို့တွေးတွေ့မောတဲ့ဒီဝန္တာတဲ့ဒုက္ခံချမ်းသာတဲ့အဲ့ဒါလို့မဟုတ်ဘဲနဲ့မိမိကမင်္ဂတိပုံညာကုသိုလ်ကောင်းမှုကိုနာကတံမပြုအပ်သေးဟောဘာကုသိုလ်မှမမေရရတရားဝင်တယ်တရားထိုင်တယ်ဒါနာတိလာဘာဝနာအားထုတ်တယ်မမေရရပြောတော့အောင်ဆိုလောက်အောင်မှတ်သားလောက်အောင် ဘာတခုမှမရှိခဲ့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်သောစတိဝန်နေရပြီတဲ့တပ္ပတိပူပန်ရပြီဟုတ်လားဒါကြောင့်အဲ့ဒါလို့အားဖြင့်မိမိတို့တွေပူပန်မှုဆင်းရဲမှုတောကပြန်ပါကဒုက္ခဒေါမနတ္တဥပါယတာတွေကကင်းဝေးအောင်ဘုရားရှင်မှာကြားထားတဲ့ဘုံညာကုသိုလ်ကောင်းမှုကိုကတံပြုအပ်ပြီဟုတ်လားတခုနကပြောသူဆုံးလူတွေ ရေလူတွေဟာလားကျောင်းလူတွေဖျားလူတွေဇေလူတွေရံငံလူတွေသိက္ခာတလူတွေမွေးနေလူတွေစသည်အပြင်အလူတွေနဲ့ဆက်လင်းပြီးတော့လက်လန်းပြီးတော့ဒါနာမျိုးစေ့တွေကျက်ချပြီးပြီးသီလမျိုးစေ့တွေကိုလည်းပဲမိမိတို့ကထိမ့်သိမ်းဆောက်ပြီးပြီးဘာဝနာတရားတွေကိုလည်းပဲမိမိတို့ကလက်ကင်ကျင့်သုံးပွားများအထုတ်နေပြီဆိုခဲ့ရင်အဲ့ဒီပုဂ္ဂိုလ်အတွက်ဒုက္ခနဲ့ပါဖြစ်မလဲချမ်းသာတယ်ဟုတ်လား ပြီးတော့အဲ့ဒါလိုအားဖြင့်နံပါတ်၁မိကောင်းဆွေကောင်းမိတ်ဆွေကောင်းတွေရတယ်ရတဲ့အတွက်ကြောင့်ချမ်းသာတယ်နံပါတ်၂မိကောင်းဆွေကောင်းတွေအမိသဟံပြုပြီးတကားလားမိမိတို့ရဲ့ကံညာဝရိယပြန်အထုတ်ခြင်းကြောင့်မိမိတို့တွေရရှိထားတဲ့စီစဉ်ဥစ္စာသက်ရှိသက်မဲ့အရာဝတ္ထုတွေရဲ့အပေါ်မှာရောင်ရဲမှုဆိုတဲ့တင်းတင်းခြင်းဆိုတဲ့အမှုလေးတွေမိမိတဏ္ဍာမှာကိန်းလာတယ် ဒီခန္ဓာတဲ့ခွန်းလွတ်တတ်တယ်ဟုတ်လားအဲ့ဒါလိုအားဖြင့်ရောင်ရဲမှုလေးတွေရှိလာတဲ့ဆိုချမ်းသာတယ်တခါကုသိုလ်ကောင်းမှုတွေကိုအထုတ်ထားတဲ့အတွက်ကြောင့်မိမိတို့ဝေလုံးဂါနီအချိန်ကာလမှာဘဝကူဂါနီအချိန်ကာလမှာငါတို့ဖြင့်ကုသိုလ်ထုတ်ပြည့်စုံစုံထုတ်ပြီးပြီတဲ့ဒါနာထုတ်သီလထုတ်ဘာဝနာထုတ်ဒီထုတ်တွေကပြည့်စုံပြီးလုံလောက်ပြီလို့ကိုယ့်ကိုယ်ကိုယ်နှက်သက်เสียဝမ်းမြော
တယ်ဆိုခဲ့ရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကူးတဲ့ဘဝကူးကနေချိန်ကာလမှာချမ်းသာမလားဆင်းရဲမလားချမ်းသာပဲတဲ့ပြီးတော့အဲ့ဒါလို့ချမ်းသာတဲ့ချမ်းသာဘုရားရှင်ကိုယ်တော်မြတ်ကချမ်းသာအစစ်လားချမ်းသာအတုလားဟုတ်လားမိမိတို့ဘယ်တော့ပဲပြည့်စုံတယ်လို့ဆိုဆိုဟုတ်လားဘယ်တော့ပဲမိမိတို့စိတ်သွားတိုင်းကိုပါပြီးတော့လူရဆန္ဒတွေအလုံးတလုံးတော်ရတယ်ပြည့်စုံလို့မပူမပန်မတောင်းမတမကြောက်မကြသွားနိုင်တယ်စားနိုင်တယ်လူနိုင်တယ်ပေးနိုင်တယ်စွန်ပြဲနိုင်တယ်စသည်အပြင်ပြည့်စုံတယ်လို့ဆိုရပြီမဲ့အဲ့ဒီပြည့်စုံခြင်းဆိုတဲ့ချမ်းသာဟာတကယ်ချမ်းသာဆဲဟုတ်လားမဟုတ်ပါဘူးယခုဒီပန်းနိုင်ငံမှာဘုန်းတို့ရောက်ကြီးလိုက်ရလွှားလိုက်ကြဘုန်းတို့ပါဝင်နော်ရဲ့လျာနိုင်ငံလာရောက်ပြီးတော့လေရန်ဘုရားဖူးရတယ်ဆိုတော့ပြေးရတယ်ဂျပန်နိုင်ငံလူတွေနဲ့ဟာလာမတိမ်မငြိမ်လိုက်ပြီးတော့ပြေးရတယ်ဆိုတော့ဒီပြေးမှုလွားမှုပရိယတနာဒုက္ခတွေနဲ့ဒီခန္ဓာမင်းကြီးရောက်လာရင်းနေရတယ်ရှားပွေမှုပရိယတနာဒုက္ခเนาะအဲ့ဒါတော့အပြင်မိမိတို့တူပရိယတနာဒုက္ခရှားပွေရတယ်ဆိုတာလည်းမကဘနဲ့သင်္ခါရဒုက္ခဟာလာဒီခန္ဓာရဲ့ပုံမှန်နေစဉ်နေစဉ်ပဲပြုပြင်ရတယ်ဟုတ်လားဒီခန္ဓာကြီးကိုပဲစောက်ရှောက်ရတယ်ဒီခန္ဓာကိုယူပဲအမြဲတမ်းမိမိတို့ကပြုစုယူရစောက်ရှောက်ပြီးတော့နေကြရပြီးတော့အဲ့ဒါလိုအပြင်
ဒုက္ခဒုက္ခသင်္ခါရဒုက္ခဤပရိယတနာဒုက္ခဤဟုတ်လားဒီလိုအဖြစ်ပြုစုနေတဲ့ဘုရားတော်မှာဒီခန္ဓာဟာအကောင်းပဂတိတိုင်းနေရလားဆိုတော့ဝိပရိနာမဒုက္ခမဖောက်ပြန်လားဖောက်ပြန်လာတယ်တစ်ပြေးပြေးနဲ့ဟုတ်လားခန္ဓာရဲ့ဒုရဏရဲ့ကောင်းနာရဲ့ဟုတ်လားဩလာရဲ့နာလာရဲ့ဆိုတော့ဒီခန္ဓာကိုယ်ရဲ့ဖောက်ပြန်မှုဟုတ်လားဒီဖောက်ပြန်နေတဲ့ဈာရရနေမိမိတို့ကရေခုနကပြောတဲ့ပရိယတနာဒုက္ခတွေဟုတ်လားအဲဒီဒုက္ခတွေနဲ့ယဉ်ပြီးပြီးတကလားဒီခန္ဓာကိုယ်ကိုအစင်ပြေပါတယ်ပြည့်စုံပါတယ်ချမ်းသာပါတယ်လို့ဆိုနေပေမယ့်ခန္ဓာရှိနေတဲ့အတွက်ကြောင့်တကယ်တမ်းချမ်းသာစိတ်ရှိလားမရှိပါဘူး။ဟိုဆင်းရဲတွေ၊နာဆင်းရဲတွေဟုတ်လား။နောက်ဆုံးရတော့ဒီဆင်းရဲတွေကိုကြုံရဘူးလား။ကြုံရတယ်။ဒါကြောင့်ဩနာပေဒုက္ခပေတွေနဲ့ရင်ဆိုင်ပြီးတော့နေရတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်နဲ့ဆက်လင်းပြီးတကလားပြည့်စုံနေဆိုတဲ့ချမ်းသာဟုတ်လား။အစဉ်ပြေတဲ့ဆိုတဲ့ချမ်းသာဟုတ်လား။ဒီချမ်းသာဟာချမ်းသာအစစ်လားတူလားချမ်းသာတူပါပဲ။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကသဗ္ဗတဒုက္ခသာလုံးစုံသောတန္တရာဝဒုက္ခကိုပဟနံပဲတလိုက်နိုင်ခြင်းသူဒုက္ခချမ်းသာတယ်။အလုံးစုံသောတန္တရာဝဆင်းရဲဆိုတဲ့ဒီခန္ဓာရဲ့ဒုက္ခတွေကိုကုံဆုံးအောင်အထုမကတံကရဏီယနာပရာဣထတယ။အဒလောအဖြစ်ကြင်ကြံပွားများအထုပြီးလို့အရဟတမအရဟတကိုစိုက်ပြီးဆိုမှခန္ဓာမီတော်တော့နိဗ္ဗာန်နဲ့ဟုတ်လားခန္ဓာမရှိတဲ့နေရာမှာဘာလို့ခေါ်လဲနိဗ္ဗာန်လို့ခေါ်ပါလေနိဗ္ဗာန်မရှိမှချမ်းသာစစ်ပါเนาะနိဗ္ဗာန်ရှိတယ်ဆိုရက်မိမိတို့ရဲ့အတွေ့ဒီနိဗ္ဗာန်ဒီရောဒသစ္စာကိုမျက်မှောက်မပြုနိုင်သေးသမျှကာလပါလို့ဒီခန္ဓာရနေသမျှကာလပါလို့ချမ်းသာစစ်ကိုရပါမလားမရနိုင်ပါဘူးတဲ့ကြောင့်မိမိတို့တွေဒီခန္ဓာကိုယ်နဲ့ဆက်လင်းပြီးတော့ကြုံရတဲ့ဒုက္ခတွေဒီခန္ဓာကိုယ်နဲ့ဆက်လင်းပြီးတော့ရင်ဆိုင်နေရတဲ့ပြဿနာတွေအခက်အခဲတွေဟာလာအဲ့ဒီအခက်အခဲတွေကိုအမျိုးမျိုးတွေရဲ့ပုံမှာခန္ဓာရဲ့ပုံမှာနေ့စဉ်နေ့စဉ်သတိထားပြီးတော့ဉာဏ်ဖြင့်ရှေ့ရှုပြီးတော့ကြည့်ရှုလိုက်တဲ့အခါမှာခန္ဓာဟာအကောင်းပြသလားဆိုးပြသလားအဆိုးပြပါလေမနေ့အရာဝင်းနဲ့အချိန်ကညအရာဝင်းနဲ့အချိန်ကစပနဲ့မိုးလင်းတဲ့အချိန်အရာထားတဲ့အခြေကြီးဒီခန္ဓာကိုယ်ရဲ့အဖြစ်ပြက်တွေဟာဒီခန္ဓာကိုယ်ရဲ့အဖြစ်ပြက်ကိုမြင်အောင်ကြည့်တတ်တာကိုဝိပဿနာဒီခန္ဓာကိုယ်ဘာဖြစ်နေလဲဒီခန္ဓာကိုယ်ဟာမိမိသဘောအလိုချဘာတစ်ခုမှမဖြစ်ပါပဲလားလို့သိလိုက်တာဟာဝိပဿနာပါပဲဟုတ်လားဒါကြောင့်မိမိတို့တွေခန္ဓာရဲ့အဖြစ်ကိုမြင်အောင်ကြည့်ရမယ်ခန္ဓာရဲ့အဖြစ်ကိုမြင်အောင်ကြည့်လာတော့မြင်လာတယ်မြင်လာတဲ့ခါကျတော့ဒီခန္ဓာကိုယ်မျိုးကိုနောင်တော့ဖြင့်မလိုချင်တော့ပါဘူးမရချင်တော့ပါဘူးဆိုလို့ရှိရင်ဒါမိမိတို့ကခန္ဓာညီတော့တော့ခန္ဓာချုပ်တဲ့ခန္ဓာမရှိတဲ့ခန္ဓာကျင်းတဲ့နေရာလို့အဲ့ဒီနေရာလေးကိုအာယုံပြုလိုက်တဲ့စိတ်ကညွတ်လိုက်တဲ့ဆိုအဲ့ဒါညီတော့တာတစ္ဆာနိဗ္ဗာန်ပါပဲဟုတ်လားဒါကြောင့်မိမိတို့တွေဘုန်းကြီးတို့ယခုအဲဒီဘာနိုင်ငံရောက်နေကြတယ်ဟုတ်လားကိုကျိုးမျိုးမှာရှိနေတဲ့ဘုရားဘာသာဝင်တရားချစ်ခင်သူတော်စင်ဂါမပေါင်းသူတော်ကောင်းတွေယနေ့ကစပြီးတော့ပြီးပြီးတော့လောကီချမ်းသာဆိုတဲ့မိကောင်းဆွေကောင်းတွေလည်းပြီးပြီးရကြပါတယ်မိကောင်းဆွေကောင်းတွေရကြပြီးတော့ပြီးပြီးတော့ပြည့်စုံခြင်းဆိုတဲ့အထိုင်အနည်းရောက်ပြည့်စုံခြင်းဆိုတဲ့ချမ်းသာတရားရဲ့အပေါ်မှာပြည့်စုံထားတဲ့သက်ရှိသက်မဲ့အရာဝတ္ထုတွေရဲ့အပေါ်မှာမိမိကရာတုတ်တီအကျင့်ကဲလို့ရောင်ရဲခြင်းရှိတယ်ဆိုသာတုတ်တီကိုထုတ်ကဲဆိုရောင်ရဲတဲ့ပုံစံတွေသူကချမ်းသာတယ်အဲ့ဒီချမ်းသာမှုတဲ့ပို့ပြီးတော့မှချမ်းသာစရာအစ်စ်ကဘာလဲဆိုရင်ဒီကနေ့ကာလမှာငါကုသိုလ်ကောင်းမှုတွေပြည့်စုံပြီးအထုတ်ပြီးဆိုတဲ့အစဉ်မျိုးရောက်ဖို့သာမိမိတို့ရထားတဲ့ခန္ဓာကိုယ်နဲ့ဆက်လင်းပြီးတော့ဒီချမ်းသာလေးမှမရဘူးဆိုရင်မိမိတို့ကိုယ်ပဲဗုဒ္ဓဘာသာတွေအတွက်အနှစ်သာရဆိုတာရှိဦးမလားမရှိနိုင်ပါဘူးဒါကြောင့်ကွယ်လွန်ကံဤအချိန်ကာလအရေးကြီးပါလေဒါကြောင့်မိမိတို့တွေအဲ့လိုအဖြစ်ကွယ်လွန်ကံဤကာလမှာကုသိုလ်ကောင်းမှုတွေပြည့်စုံလို့ချမ်းသာပါတယ်ဆိုတာလေဒီဘဝဒီခန္ဓာအတွက်ပါပဲတဘဝသာသနာစာပါပဲဒါကိုလောကီချမ်းသာလို့ခေါ်ပါတယ်တကယ်တမ်းလောကုတ္တရာချမ်းသာဆိုတဲ့ချမ်းသာအစစ်ကတော့ဖြင့်ဒီခန္ဓာကိုယ်မျိုးမရှိတဲ့
ဟုတ်လားရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးမရှိတဲ့ခန္ဓာဏိရောဓဆိုတဲ့ခန္ဓာချုပ်ဆုံးတဲ့နေရာဟာဘာလို့ခေါ်လဲနိဗ္ဗာန်လို့ခေါ်ပါတယ်ဒါကြောင့်အဲ့ဒီလိုအင်းငိမ့်တဲ့တဏ္ဍိဒုက္ခဆိုတဲ့နိဗ္ဗာန်တရားတော်မြတ်ကိုရရရကြောင်းပါရမီကုသိုလ်ကောင်းမှုများကိုချမ်းသာဒုက္ခအစစ်တရားများကိုမိမိတို့တွေနေစဉ်နေစဉ်လာစဉ်လာစဉ်နေစဉ်နေစဉ်ဆောင်ရနိုင်ကြပါစေအထုံးနိုင်ကြပါစေပွားများနိုင်ကြပါစေဟုတ်လားဤကဲ့သို့ကျင့်ဆောင်ကြိုးကိုပွားများအထုတ်ပြီးတကားလားထိုကဲ့သို့ကျင့်ဆောင်ကြိုးကိုပွားများအထုတ်တော်မူသောကြကုန်သောရှေးရှေးသောဖရာပစ္စေကဗုဒ္ဓအရိယာပေါင်းသူတော်ကောင်းကြီးတွေရာအရာဝတိမြတ်တဲ့တန်တိဒုက္ခနိဗ္ဗာန်တရားတော်မြတ်ကိုလင်းမြန်ဆောစွာရကြရရောက်ကြရသိမြင်ကြရဘာလို့ကုန်တော်ဟူ၍ပဋ္ဌာနာအောင်စုပြုလိုက်ကြကုန်ရာသတိသာဓုသာဓုသာဓုအလုံးဒီနာပရိသတ်ပေါင်းတို့ဟောလေဒုက္ခဆက်မှာပြတဲ့ဤရောဓသစ္စာကိုမြေမောင်ပြုနိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များဖြစ်ကြပါစေ那那個我來沒要。那那個因为我在不在你好了起了 1,2,3 这个是要的钱你不忘了把那个漏起的起的有点多这就给你漏起来的刚刚我们在地方看着有点多这地里အရဟတော အရဟတော
ดุนะเยมาดุนะเยมาตัตวะปองโตอิตัตวะปองโตอิปุจโจทุโกปุจโจทุโกอายุโตมุไทโตอายุโตมุไทโตโหมะทุจังโหมะทุจังอันทิเวมะโกอันทิเวมะโกเยมาบงไตอังเยมาบงไตอังเจลัญโจจาชาโรมุบาวีโตชาโรมุบาวีโตยัสสวาพยายัสสวาพยายัลละหะโตอะระหะโตตะท่องมายาตะท่องมายาวิริตาดุมาวิริตาดุมาตันชินสินเจโรมุโตจังตันชินสินเจโรมุโตจังอะระหะหุโตอะระหะหุโตบุโตทุภิญบุโตทุภิญอันจิมะโกอันจิมะโกยมะวงไตเจริญโจจาเจริญโจจาชาโรมุเวโตชาโรมุเวโตยัสสวาพยายัสสวาพยายัลละหะโตอะระหะโตตะท่องมายาตะท่องมายาวิริตาทุโกวิริตาทุโกเปตัตโตมุโตเปตัตโตมุโตโหทุจังโหทุจังอัญชีเวมะโกอัญชีเวมะโกยัมมะวงไตอังเจริญโจจาเจริญโจจาสุจาโรมุวาวีโตสุจาโรมุวาวีโตยัสสวาพยายัสสวาพยายัลละหะโตอะระหะโตปะเตสะตะมุปปะปะเตสะตะมุปปะสันตระสะอิสันตระสะอิสังฆะอัตตะตุโกสังฆะอัตตะตุโกโสเจโตมุโตจังโสเจโตมุโตจังอะระหะหุโตอะระหะหุโตโสทุภิญอาชีเวมะโกอาชีเวมะโกยมะวงไตอังยมะวงไตอังเจริญโจจาเจริญโจจาชาโรมุวาวีโตชาโรมุวาวีโตยัสสวาพยายัสสวาพยายัลละหะโตอะระหะโตสิกขเวยัสิกขเวยัอะยะไนโตมะอะยะไนโตมะมะกังมุโกมะกังมุโกยุโรมุโตจังยุโรมุอุทโธอุทโธทุเพอุทโธทุเพอัจฉิเวมะโกอัจฉิเวมะโกยมะวงไตอังยมะวงไตอังเจริญโจจาเจริญโจจาชาโรมุวาวีโตชาโรมุวาวีโตยัสสวาพยายัสสวาพยายัมมาตัมพุทธัสสะยัมมาตัมพุทธัสสะทิสสา4วาทิสสา4วายัตตะยาโกยัตตะยาบ่พ้องบ่เปลี่ยนบ่พ้องบ่เปลี่ยนมังกังสวามังกังสวาภูโรไดภูโรไดธีโรมุโตจังธีโรมุโตจังธัมมาตัมพุทธาธัมมาตัมพุทธาโหทุภิญโหทุภิญอัจฉิเวมะโกอัจฉิเวมะโกยมะวงไตอังยมะวงไตอังเจริญโจจาเจริญโจจาสุจาโรมุวาวีโตสุจาโรมุวาวียัสสวาพยายัสสวาพยายะโนวะโตโนวะโตเอตริยะเอตริยะธัมมะยัตตะธัมมะยัตตะปิริกามะปิริกามะปะยัตตะมีปะยัตตะมีบง6ดีเนบง6ดีเนเยตโนมุโตจังเยตโนมุโตจังโนวะหุโตโนวะหุโตโนทุภิญโนวะทุภิญอัจฉิเวมะโกยมะวงไตอังยมะวงไตอังเจริญโจจาเจริญโจจาสุจาโรมุวาวีโตสุจาโรมุวาวีโตยัสสวาพยายัสสวาพยายัตตะทุมยัสสวาพยายัตตะทุมยัสสวาพยายัตตะมยะเรโรติอัมยะเรโรตินะมีนะมามินะมีนะมามิยุติเมญโนยุติเมญโนเตสโสมุยิโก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 ญาณมัญชาญาณมัญชาตโดปาอิอะชินพยาตโดปาอิอะชินพยาอาทิอาทิอาทิมอดตะพระชินพลเนี่ยโหดนะถ้าโหดีเลยอ่ะฮัลโหลเดี๋ยวนี้เนี่ยโหดนะอารมณ์ก็ร้อนๆนี่မောဒတာဘဝတော်ဟာတော်သမ္မာသမ္ဗုဒ္ဓတာသက်တော်မြတ်ရှင်ကိုဖြစ်ခုပူဇော်ပြီးတော့ပြညွှန်ကြ။ဘဝတတာရဲ့အတိတ်ဟာ
ဒီလိုလေးနဲ့တဲ့ပြည့်စုံတဲ့ဘုရားရှိခိုးဗုဒ္ဓဘာသာမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဒီမှာတည်းရတောင်းလို့ရာ70ခုနဲ့အဘောလာဇာ71ရက်ပေါ့ခရင်နဲ့အောဂောလာ71ရက်ဒီမှာနိုင်ငံတူဂျူမျိုးနေတိုင်းကြတဲ့ဒီမှာဘုရားဘာသာဝတ်တော်စင်တော်စုပေါင်းပြီးတော့သဗ္ဗဒါနံဓမ္မဒါနံသီနာတိဘုရားအတူကိုပြုလို့ရခြင်းသည်ခတ်သိမ်းသောအလူတို့ထက်မုံမြတ်တဲ့အလူဖြစ်တယ်ဆက်တော်ဘုရားရဲ့ဩဝါဒဒေသနာတော်ကိုထက်သာကြတဲ့သူတော်ကောင်းများကဦးဇင်းတို့ကိုဦးဇင်းတို့ရဲ့ဌာနလင်းပြီးတော့ဓမ္မအသိဉာဏ်ပေါ်ရစီဖို့အလားတရားဟောခြင်းတရားနာခြင်းဒီကနေ့ကုသိုလ်ကောင်းမှုပြုကြတယ်။ဘုရားကတော့ဒီမနက်ကတော့လေပတ်ကြီးနှစ်ပတ်ပေါ့လေလေပတ်ကြီးလာရောက်လေပတ်ကြတာ။လာရောက်ပြီးတာလေပတ်ရင်းနဲ့ဒီကစီစဉ်ကြတဲ့ကမောင်းနေသောအောင်တော့ကနေပြီးတော့ဒီမှာလည်းပဲဘုရားအပြန်ကင်းရောက်တော့ညမာဒီတော်သူရဲ့အတွက်တရားမများရတဲ့ချိန်တွင်ချင်းမြင်ပြပါဆိုတော့သူတို့ရတာဆောရပါရှိဥစွာဟဲ့ကောင်းကြောင်းစရာတော့ချင်းမြင်ပြသွားသူတို့လည်းနှစ်ပါးလုံးအင်းလေးတွေသားပါလည်ရတဲ့ဆရာတော်များပေါ့အဲ့ဒီတော့သူတို့အားလုံးတော့ကောင်းလို့ပဲပါပြောနေတယ်လေဆိုလို့ရှိကိုယ်တရားနာယူရတဲ့အကျိုးကျေးဇူးပေါ့တရားနာယူရတဲ့အတွက်မိမိတို့မှာဘာအကျိုးကျေးဇူးရသလဲဘုရားနိုင်ငံမှာတော့ရောရင်ကျိုးစဉ်ရှိတာပေါ့၄ပါးရောင်ကြောင်းတရားနာဖိကြတဲ့၄ပါးရောင်ကြောင်းတရားနာယူဖို့ဖတ်ကြပါ၄ပါးကျိုးမျိုးယူသို့ဆောပါလေဒီလိုဖိကြတယ်ဒါကနိဗ္ဗာန်ဆိုတာကဥဒ္ဓတော်ဘုရားပါတော်ဘုရားရှင်တို့ရဲ့ဒီကရိမန်းကျနောက်ဆုံးပန်းတိုင်ပေါ့ကုတိကျအဲ့ဒီနိဗ္ဗာန်မရောက်ခင်မှာနိဗ္ဗာန်ရောက်ရရောက်ကြောင်းပေါ့အကျင့်ပေါ့အဲ့ဒီအကျင့်တွေကိုသိဖို့ရန်အတွက်ဥဒ္ဓနောမှာလက်ညှိုးမှုဓမ္မဆိုတဲ့ဒီအသိဉာဏ်တွေကိုရှင်းဥစွာဥဒ္ဓနောပြီးရမှာဖြစ်ပါဒါကြောင့်ဘုရားရှင်ကိုယ်တော်ပြောကမင်္ဂလာတော့ပါလူတို့ရဲ့အခြေခံကျင့်ဝတ်တစ်ခုအနေနဲ့ကာလိနဓမ္မသဝနံဒီတံမင်္ဂလာဘုဒ္ဓမန္တရသဗျာလက်ညတော်ကုပဲကာလိနတင်းတင်းလျှောက်ပါတဲ့အခါမှာဓမ္မသဝနံတရားတော်ကိုနာယူရခြင်းဖြင့်ဥဒ္ဓမကောင်းမြတ်သောမင်္ဂလာတရားပဲတရားနာတယ်ဆိုတာမင်္ဂလာရှိတဲ့အလုပ်တစ်ခုပဲဒါကမင်္ဂလာဆိုတာဘာလဲဆိုလို့ရှိရင်မကောင်းတဲ့အကုသိုလ်ဒုစရိုက်တွေကိုရှောင်ပြီးတော့ကောင်းတဲ့ကုသိုလ်ဒုစရိုက်တရားတွေကိုကျင့်သုံးကြမင်္ဂလာပါမကောင်းတဲ့အကုသိုလ်ဒုစရိုက်ကိုရှောင်ပြီးတော့ကောင်းတဲ့ကုသိုလ်ဒုစရိုက်တရားတွေကိုကျင့်သုံးခြင်းဖြင့်ကိုယ့်ရဲ့တဏ္ဍာမှာကောင်းကျိုးတရားတွေရရှိလာခြင်းဟာလည်းပဲမင်္ဂလာပဲဒါကြောင့်အာသုံတော်တော်ကောင်းတွေကောင်းကျိုးချမ်းသာကိုရရှိဖို့နေ့စဉ်မျှော်လင့်နေကြတဲ့ဘုဒ္ဓတော်တွေမှာကောင်းကျိုးချမ်းသာကိုပေပုံပေနည်းနဲ့ရရမလဲဆိုရင်ခုလိုသူတော်ကောင်းအလုပ်တွေကိုလှုပ်ခြင်းဖြင့်မကောင်းတဲ့အကုသိုလ်ဒုစရိုက်တွေကိုရှောင်ကျဉ်ခြင်းဖြင့်ဒါတွေကိုကျင့်သုံးမှသာလျှင်မင်္ဂလာတရားနဲ့ပြည့်စုံပြီးတော့ကောင်းကျိုးချမ်းသာတွေကိုရရှိခံစားနိုင်ကြမှာဖြစ်ပါတယ်။ဒါကြောင့်အဲဒီလိုကောင်းကျိုးချမ်းသာတွေကိုရရှိခံစားနိုင်ဖို့ကာလိနဓမ္မသဝနံဣဒံမင်္ဂလာဘုဒ္ဓံတရားတော်ကိုနာယူရခြင်းသည်အလုံးတရားကောင်းမြတ်တဲ့မင်္ဂလာလုပ်ငန်းပဲ။မင်္ဂလာအလုပ်ဆိုရင်ကြီးပွားတဲ့ကြီးပွားဖို့အလုပ်ဒီမင်္ဂလာပဲ။ချမ်းသာဖို့အလုပ်စီမင်္ဂလာပဲ။ဘာကြောင့်ကြီးပွားတယ်လဲ။ဘာကြောင့်ချမ်းသာတယ်လဲ။ခုနကပြောခဲ့တယ်။မပါမှုဒုစရိုက်အကုသိုလ်တွေကိုရှောင်ကျဉ်လို့ကြီးပွားချမ်းသာ။ကောင်းတဲ့ဒုစရိုက်ကုသိုလ်လုပ်ငန်းတွေကိုကျင့်သုံးလို့ကြီးပွားချမ်းသာ။အဲ့ဒါမင်္ဂလာရဲ့အတိတ်ပဲနှစ်ချုပ်။ဒါတော့ဘုရားရှင်ကိုလိုမြတ်ကဒုလဘဒေသနာ၅ပါးဟောတဲ့အထက်ပတ္တမသဝနအတိတ်၃ပါးဘုရားဝိသတိပြည့်ကြတဲ့မြတ်သတ္တပါဝ
တော်လာပါလူဘွားရတိတ်ခက်ပဝိဒါဘာဝတော်လာပါခင်ဗျားဖြစ်ရဖို့တိတ်ခက်တယ်ပရသမတိဘာဝတော်လာပါပရတရားနဲ့ပြည့်စုံတဲ့ဘုရားကောင်းပြောင်းဖြစ်ဖို့တိတ်ခက်တယ်ဘုလိုဘာရာတော်လာပါလောကမှာဖရာလူစုပွင့်တော်မူလာဖို့တိတ်ခက်တယ်အခက်ရကအခက်ဆုံးတဲ့မှာသရမသောနာအတိတုံလာပါဘုရားကောင်းတရားနာဖို့ဆိုတာတိတ်ခက်တယ်ဖရာလည်းပွင့်ပါကိုယ်ကလည်းလူသားတယောက်သတိဉာဏ်ရှိတဲ့လူသားတယောက်ဖြစ်နေပါနောက်ပြီးတော့သတိဉာဏ်တရားသတိဉာဏ်တရားရှိတဲ့လူသားတယောက်ဖြစ်စေတာယုံကြည်တဲ့သရတရားလည်းရှိပါတရောင်းတရားကိုနာခွင့်ရအဲ့ဒါကြောင့်တရောင်းတရားကိုနာခွင့်ရခြင်းဒီတတ္တမသောနာဒီတုံလဘလွန်ရခဲ့တဲ့အခွင့်အရေးတစ်ခုပဲတုံလဘဆိုတာသူတကားတို့မရနိုင်တဲ့အခွင့်အရေးကိုရတာကိုတုံလဘတို့ရပြည့်တယ်။တာပါလူလို့မရနိုင်တဲ့အခွင့်အရေးတစ်ခုကိုယ်မှရတာကိုဘုရားကအဲ့ဒါပါခေါ်တယ်။ဘုရား။ဒါကြောင့်ဒီကနေ့ဦးဇင်းတို့ဘုရားကောင်းကြီးသူများရဲ့အများစုလူအများစုမရနိုင်တဲ့တရားနာတဲ့အခွင့်အရေးရတာ။အလုံးတရားမှဘုံဘဝတို့အခွင့်အရေးကိုရနိုင်တဲ့ပရမတဝနာဒီတုံဘဝပေါ့။အဲ့ဒီလိုဒါရမတဝနာအတိတုံဘဝဘုရားကောင်းတရားကိုနာကြားတဲ့အခွင့်အရေးရတဲ့ဥစဉ်တို့ဘုရားကောင်းတွေဒီကနေ့ရကြတယ်ရတဲ့တရားနာရခြင်းရဲ့အကျိုးကျေးဇူးဘာအကျိုးကျေးဇူးရှိတယ်လဲဘလို့ကျေးဇူးတွေရနိုင်တယ်လဲဆိုလို့ရှိအတုတ္တသူနာတိမကြားဘူးတာတွေကိုကြားဘူးတယ်တရားနာရတဲ့အတွက်ကိုမတိရတာတွေကိုဘာဖြစ်လဲသိစီရပေါ့တရားနာရတဲ့အကျိုးကျေးဇူးအတုတ္တသူနာတိမတိသေးဘူးပြီးတယ်မကြဘူးကြဘူးတယ်ပေါ့ပြီကြဘူးတယ်သိထားတယ်သိထားတဲ့အကြောင်းရကြဘူးတဲ့အကြောင်းရတွေကိုနောက်တစ်ခါတုတ္တံပရိယောတပိတိရှင်းရှင်းလင်းလင်းပို့ပြီးတော့သိခွင့်ရတယ်သောတော့ကသိတာတော့တစ်ချိန်နာဘူးလို့ပါပါလေးပေါ့လေနည်းနည်းပါပါလေးသိတာတရကထန်လာတယ်တရကထန်လာတယ်အချိန်ကဆိုနာတော့နာရတဲ့အကျိုးကျေးဇူးဆိုတာဖြစ်ကိုယ်မှာထက်ခါထက်ခါရှင်းရှင်းလင်းလင်းပေါ့လေသိခွင့်ရတရားနာရတဲ့အကျိုးတော့လည်းရှင်းရှင်းလင်းလင်းသိခွင့်ရတဲ့အတွက်ကိုယ့်ရဲ့စိတ်ထဲမှာရှိနေတဲ့တရားတော်ရဲ့ပုံမှာရောကိုယ့်ရဲ့အသိရဲ့ပုံမှာရောယန္တာလုံးမရဲ့ပုံမှာရောတခြားတခြားကံကံရဲ့အကျိုးဆိုတဲ့အဲ့ဒီအကျိုးတရားတွေရဲ့ပုံမှာရောကိုယ်မှာဖြစ်နေတဲ့မရှင်းလင်းတဲ့တန်တရားတွေအဲ့ဒီတန်တရားတွေကင်းစင်စေတယ်တန်တရားဆိုတာကိုယ်မှာဒါဟုတ်မှာဟုတ်သလားမဟုတ်ဘူးလားဖြစ်မှာဖြစ်နေမှာမလားဆိုတဲ့ဒီအတွေ့တန်တရားလေးတရားတော်ကိုနာယူရတဲ့အတွက်အဲ့ဒီတန်တရားတွေဘာဖြစ်သွားလဲကင်းသွားတန်တရားကင်းတဲ့အတွက်အမြင်မှန်ကိုရစီတယ်တန်တရားရှိအမြင်မှန်ကိုမရနိုင်ဘူးဒါကြောင့်တန်တရားကင်းသွားတဲ့အတွက်တန်တရားရှင်းသွားတဲ့အတွက်ပါကျေးဇူးပါကျိုးရတယ်လေဆိုလို့ရှိရင်အမြင်မှန်ကိုရအမြင်မှန်ကိုရတော့လေဒီရတဲ့အတွက်မမငံငံမြင်တတ်မမငံငံမလို့မြင်တတ်လားတဲ့ဒါကအကြောင်းပဲအကြောင်းကိုအကြောင်းမှန်အကြောင်းမှန်ကိုသိလာဒါကအကျိုးပဲအကြောင်းကြောင့်ဒီအကျိုးဖြစ်တယ်လို့အဲ့ဒီအကျိုးမှန်ကိုလည်းဗာဖြစ်တယ်သိလာတယ်ပါရဲ့ကျေးဇူးလေဆိုရင်တရားနာခြင်းရဲ့ကျေးဇူးအတုတံသူနာတိသူတံပရိယောတပိတိအတုတံမကြဘူးတာကိုသူနာတိကြားဘူးစီတယ်သူတံပရိယောတပိတိသူတံကြားဘူးတာတဲ့အကြောင်းအရာချက်လက်တွေကိုပရိယောတပိတိထပ်တာထပ်တာမိမိရဲ့စိတ်ကိုစင်ကြယ်စီတယ်မိမိရဲ့စိတ်ကိုစင်ကြယ်ပြီးတော့တန်ရှင်းပြီးတော့မှန်ကန်တဲ့အမြင်ကြောင့်တဲ့စိတ်တံဝိသုစတိကိုယ့်ရဲ့စိတ်တွေဖြူစင်လာတယ်စိတ်တွေဖြူစင်လာတဲ့ဒီအကျိုးပေါ့တရားနာတယ်တရားနာတဲ့အတွက်နိဗ္ဗာန်ရောက်တယ်ဒါကတော့အစင်လာသိထားတဲ့အကျိုးတစ်ခုတရားနာတယ်ကုသိုလ်ရတယ်ဒါကတော့အစင်လာသိထားတဲ့အကျိုးတစ်ခုအလူပြေနတ်ပြေဆိုတဲ့ဈေးစဉ်ချမ်းသာမျိုးမျိုးခံစားရတယ်ဒါကတော့ဘုရင်တို့အစင်လာသိထားတဲ့အသိတွေလက်ငယ်ရနိုင်တဲ့အကျိုးကျေးဇူးတွေကဘလောက်ဒီအကျိုးကျေးဇူးများတယ်လဲဆိုရင်ကိုယ့်ရဲ့စိတ်ဖြူစင်သွားတယ်အသိဉာဏ်တွေထက်လာတယ်ဒါအဓိကကျေးဇူးဒီညာနေထလာတယ်ကိုယ့်ရဲ့စိတ်တွေပြည့်လာတယ်ရှင်ကျယ်လာတယ်တန်ရှင်းလာ
အကြောင်းကိုအကြောင်းမှမမှန်ကန်ကန်မှပြင်လာတယ်သိလားလေအကျိုးကိုလည်းအကျိုးမှမမှန်ကန်ကန်သိလားလေအတရားနာခြင်းရဲ့အကျိုးအဲ့ဒီလိုတရားနာခြင်းရဲ့ဒီကျိုးကျေးဇူးတရားတွေဘုဇ္ဇလုံးတော်ကောင်းနေဒီလိုတရားနာကိုရတယ်ဆိုဘုဇ္ဇလုံးကတရားနာကိုအထူးတိုက်တွန်းတယ်ဘာကြောင့်တရားနာကိုအထူးတိုက်တွန်းလဲဆိုတော့ဒီလိုကျိုးကျေးဇူးတွေရရှိခံစားနိုင်တဲ့အတွေ့ဒါပေမဲ့ဒီကနေ့ခေတ်ကာလမှာတော့တရားနာကိုခွင့်လန်းနေတာအများကြီးပဲဒါကိုယ်ရကုလိုခန္ဓာနဲ့တရားကျင့်ပါပြီးတရားနာတာပဲဖြစ်ဖြစ်ကိုယ်ရင်မှာကုလိုချိန်များလို့ပဲပေါ့လေဒေရှားတဲ့ဆရာတော်ကြီးတွေဟောထားတဲ့တရားတော်တွေကိုနေ့စဉ်နေ့စဉ်နာတာပဲဖြစ်ဖြစ်အဲ့ဒါတွေကိုသူပြုဆိုင်ပြီးတော့သူတော်ကောင်းတရားတွေကိုကိုယ်စိတ်တော်သူတော်ကောင်းတွေနားစေခြင်းနားတဲ့သူအပါကျူးကျေးသူရတယ်ခொနကအကျူးကျေးသူရတယ်ရခြင်းကိုယ်တော်မြတ်ဘုရားဖြစ်ပြီးတော့ဗောဓိပင်ရှင်ပလင်းမွေမှာတနေရာကို9ရက်တနေရာကို9ရက်ဆိုပြီးတော့9နေရာနေတော်မူခဲ့တတတတဟတတတတဟ9နေရာနေပြီးတော့နောက်ဆုံး9ခုမြောက်ဘာသာရဏတတဟ29ရက်ပြီးတော့ရသော်ဘုရားသူတည်တော်မူခဲ့တဲ့တရားကိုဘုရားရှင်ကိုယ်တော်မြတ်ကိုယ်တိုင်သုံးသပ်ပြီးတော့ဆင်ခြင်ကြည့်သူတိကြတဲ့တရားကိုကိုယ်ရင်တုံးတာဆင်ကျင်တဲ့အခါကျတော့အလွန်တရာမှလေးနဲ့အလွန်တရာမှခက်ခဲအလွန်တရာမှသိနိုင်ခဲ့တယ်ပညာရှိတဲ့ပုဂ္ဂိုလ်တွေမှသိနိုင်တဲ့တရားမျိုးအဲ့ဒီတရားမျိုးဖြစ်လေတဲ့အခါကျတော့ငါသိတဲ့တရားကိုတတ္တဝါတွေကိုတတ္တဝါတွေဆိုတော့အထူးသဖြင့်လူတွေနဲ့တည်ပြမာတယ်တရားအသိဉာဏ်ရနိုင်တဲ့ပုဂ္ဂိုလ်တွေပေါ့ဟိုဘေဘုံသားအဟိတရိစံတွေကတော့သူတို့မှာအသိဉာဏ်မရှိတဲ့အတွက်ဘုရားတရားကိုသူတို့သိနေဆောင်မရှိကြဘူး။ဘုရားတရားဟောပေမဲ့လည်းသူတို့မှာသိနေဆောင်မရှိကြဘူး။အသိဉာဏ်မရှိဘူး။တို့တမင်ဘုရားရဲ့တရားတော်တွေကိုသိနေဆောင်ရှိတဲ့အသိဉာဏ်ရှိတဲ့လူသားတွေ၊နတ်ပြည်ပြမာတွေပေါ့။အဲလူနဲ့ပြမာတတ်တော်ဟာငါသိတဲ့ဒီတရားကိုသူတို့ကိုဟောရင်သူတို့အတွက်ဘာကျိုးရှိမလဲ။မြတ်စွာဘုရားသုံးသပ်ကြည့်တော့မြတ်စွာဘုရားကပထမရှိဦးစွာမြင်တာကသာတိတဲ့တရားတွေဟာလွန်လျာမှနည်းနည်းတယ်၊သိမ်မွေ့တယ်၊နှုညံ့တယ်ခက်ခဲ။သတ္တဝါတွေရဲ့တဏ္ဍမာတဲ့ရာဂ၊ဒေါသ၊မောဟဆိုတဲ့ကိလေသာတိမ်တလာတွေထူပြီးတော့ဖုံးတယ်။သတ္တဝါတွေရဲ့တဏ္ဍမာ၊ရာဂ၊ဒေါသ၊မောဟဆိုတဲ့ကိလေသာတိမ်တလာတွေထူဖုံးနေတဲ့အတွက်ငါဟောလေတကားပဲ။သာတရားကိုသူတို့သိမှာမဟုတ်ဘူးဆိုပြီးတော့ညဇာဘုရားကတရားမဟောတော့ဘူးဆိုပြီးတော့သိကြတယ်ဖြစ်တော့ဘူးခဲ့။ဒါကဘုရားအဲ့ဒီလိုတရားမဟောတော့ဘူးလို့စိတ်အကြံဖြစ်တဲ့အချိန်မှာဟိုတံမတိသုရဝါဒနတ်ဓမ္မကြီးကတံမတိဓမ္မကြီးကဆင်းလာပြီးတော့မြတ်စွာဘုရားကိုချောက်ဆင်းမရတတ္တဝါတွေကိုတရားဟောပါ။ဓမ္မတအတဝနတဓမ္မတပရိဟာယံတိဓမ္မတအင်ညာတာရောဘဝိတံတိ။ရှင်ဘုရားစိတ်ထဲမှာစိတ်ကူးတဲ့အတိုင်းရှင်မြတ်စေတဲမှာကြံစီတဲ့အတိုင်းတရားမဟောတော့ဘူးလို့သတ္တဝါတွေကိုတရားမဟောဘဲနဲ့ပြစ်ထားရင်အတ္တဝနတဓမ္မသပရိဟာယံတိသတ္တဝါတွေဟာဓမ္မအတိဉဏ်တွေဆုံးရှုံးပါလိမ့်မယ်။တံပရိမာကြီးကမြတ်စွာဘုရားကိုရှင်ဘုရားရဲ့တရားကိုနာခွင့်မရလို့ပါလိဆုံးရှုံးပါလေဓမ္မအတိဉဏ်တွေဆုံးရှုံးကုန်လိမ့်မယ်ဗျာ။ဓမ္မသာအညာတာတော်ဘဝိသတိရှင်ဘုရားရဲ့တရားတော်ကိုသိနိုင်စွမ်းရှိတဲ့ပညာရှိလူပညာရှိနတ်ပညာရှိဓမ္မပညာရှိဆိုတဲ့ပညာရှိတွေလည်းရှိပါလေ။အဲ့ဒီလိုရှိတဲ့အတွက်ရှင်ဘုရားအဲ့ဒီတတ္တဝါတွေကိုငဲ့ပြီးတော့တရားဟောပါ။ဒီတော့ဘာလဲဆိုတော့အတ္တဝနတာဓမ္မတာပရိဟာယံတရားတော်ကိုနာယူခွင့်ဆုံးရှုံးရင်ဓမ္မတရားတော်ကိုနာယူခွင့်မရရင်ဓမ္မအတိဉာဏ်တွေဘာဖြစ်လဲဆုံးရှုံးတယ်ဓမ္မအတိညာမဥစ္စေတို့မရအနေဆုံးပေါ်လေဓမ္မအတိညာမမရဘူးဆိုရင်အနေဆုံးကောင်းတာနဲ့မကောင်းတာနဲ့ကောင်းမှုမကောင်းမှုဆိုတာကိုတော့ဥစ္စေတို့ခွဲပြီးတော့မသိဘူးတရားနာခွင့်မရရင်ကောင်းမှုမကောင်းမှုကိုခွဲပြီးတော့ဘာဖြစ်လဲမသိနိုင်တရားနာခွင့်မရရင်ကောင်းမှုမကောင်းမှုခွဲမသိနိုင်ရင်တခါတခါဘယ်လိုဖြစ်လဲကောင်းတာကိုကောင်းတဲ့အလုပ်ကိုမကောင်းမှုထင်ပြီးတော့ရှောင်ပြီးတယ်မလုပ်ဖြစ်ဘူးเนาะ
ောင်းတဲ့အလုပ်ကြတော့မကောင်းတဲ့အလုပ်ထင်ပြီးတော့မလုပ်မိမကောင်းတဲ့အလုပ်ကြတော့ကောင်းတာထင်ပြီးတော့လုပ်မိမကောင်းတဲ့အလုပ်ကိုကောင်းတာထင်ပြီးလုပ်မိတဲ့အတွက်ဘာရလဲမကောင်းကျိုးရဒုက္ခဖြစ်ဆင်းရဲကောင်းတဲ့အလုပ်ကိုမကောင်းလို့ထင်ပြီးတော့ရှောင်မိတဲ့အတွက်ကောင်းကျိုးချမ်းသာကဖြစ်ဝေးသွားကောင်းကျိုးချမ်းသာကိုခံစားမယ်မရလဲအဲ့ဒီတော့အချိန်ကအဖြစ်ဘုရားတို့တတ်တော်ပါပြီ။ရသော်မြတ်ရဲ့တရားကိုနာခွင့်ရမှာဒီကနေ့တော့ဥစ္စာတွေရောအာလုံးတော်တော်ကောင်းတွေရောကိုယ့်ရဲ့မိဘဘိုးဘွားဆရာသမားအစဉ်သက်ဘုရားဘာသာဝင်ပြီးပြီပေါ့ဆိုဆုံးမှရှိခဲ့ကြလို့ဒါတွေကအသိဉာဏ်နဲ့ရှိပြီးတော့ဓမ္မအသိဉာဏ်နေနဲ့ကိုယ့်ဘဝကိုရက်တည်ပြီးတော့ကောင်းကောင်းမွန်မွန်တည်ဆောက်နိုင်ကြ။ဘဝတစ်ခုတည်ဆောက်ကြတယ်ဆိုတာအာလုံးတော်တော်ကောင်းတွေရဲ့နေစဉ်လှူရှားတဲ့စားဖို့ဝတ်ဖို့နေဖို့မိမိခန္ဓာကိုယ်ဆောက်ရှောက်ဖို့ရန်အတွက်နေစဉ်ရှားဖွေနေကြ။အဲ့ဒီရှားဖွေနေကြတဲ့အထက်မှာဓမ္မအတိနဲ့မရှားဘူး။လောဘလောဘအတိုင်းလွတ်ဒေါသဒေါသအတိုင်းလွတ်မောဟမောဟအတိုင်းလွတ်ပြီးတော့အဲ့ဒီအတိဉာဏ်ကြီးမပါဘဲနဲ့ဥစ္စနုတွေမှာရှားရှားဖွေကြရင်ရှားတဲ့ဖွေတဲ့အတွက်တော့ရာကောင်းရကြလိမ့်မယ်။ကိုရှားတဲ့ပစ္စည်းဟုတ်ဒါပေမဲ့အဲ့ဒီရလာနေတာဓမ္မအသိဉာဏ်မပါတဲ့အတွက်ကိုယ်ကကောင်းကျိုးချမ်းသာအပြည့်အဝမရဘူးတဲ့။ရှားရင်ရှားရင်နဲ့ဒုက္ခဖြစ်တယ်။အဲ့ဒီလိုရှားရင်ရှားရင်နဲ့ဒုက္ခမဖြစ်အောင်ပါရည်ကြည့်လဲဓမ္မအသိဉာဏ်ရှိဖို့ရည်ကြည့်။ဓမ္မအသိဉာဏ်ဆိုတာတခြားမဟုတ်ပါဘူး။ယောက်ျားပြားလမ်းညွန်တော်မူခဲ့တဲ့အကျေပြောမယ်ဆိုရင်ကတော့ပိဋကသုံးပုဒ္ဒံဝိနည်းပြီးတယ်မှာဒါဓမ္မ။ယောက်ျားပြားဟောခဲ့တဲ့တရားစကားတွေအဘိဓမ္မာတစ်ခုချင်းတစ်ခုချင်းတူတဲ့ဝကြတွေအဲ့ဒီဝကြတွေကိုစုဆောင်ပြီးတော့ရည်ပြည့်မယ်ဆိုရင်ဝကြပေါင်း7000နဲ့ပြီးတော့ပြောဆိုပါဗျာဟောတော်မူခဲ့တဲ့တရားစကားဝကြပေါင်း7400အဲ့ဒါကိုအားလုံးနားလည်တာကဘုလိုနားလည်လဲတပတ်ခန္ဓာပေါင်း7400ဓမ္မခန္ဓာခန္ဓာဆိုတာဒီခန္ဓာကိုကြီးပြောတာအစုဝေးပေါင်းတာအစုပေါင်းကိုခန္ဓာပေါ့ပါရစုပေါင်းတာလေဆိုဘုရားရဲ့ဇကားတွေကိုစုပေါင်းတာဓမ္မကန္နာပေါင်း7000လေးအဲ့ဒီ7000လေးလောက်ကိုအနှစ်ချုပ်တော့ခုနကပြောခဲ့တဲ့သုတ္တံဝိနည်းပိဋကပိဋကသုံးပုံအဲ့ဒီသုတ္တံဝိနည်းပိဋကပိဋကသုံးပုံကိုအနှစ်ချုပ်လိုက်တဲ့အခါကျတော့သီလသမာဓိပညာအကျင့်သုတ္တံဝိနည်းပိဋကအဲ့ဒါကအနှစ်ချုပ်သီလသမာဓိပညာသီလဆိုတာကဘာလို့လဲစည်းကမ်းနေနိလန်းနေဥပရိနေဒါနဘလို့ပြရမယ်သီလဘလို့ဆောက်တည်ရမယ်အဲ့လိုပေါ့တမထဝိပဿနာဘလို့ပွားများရမယ်စီကံမိတဲ့ခါကျတော့ဘာလို့လဲတုတ်တဲ့နိလန်းတွေပေါ့တရားထိုင်မှုနိလန်းတွေပေါ့ဘိဓမာဘိဓမာဆိုရင်ကိုယ့်ရဲ့စိတ်သဘောစိတ္တသိသဘောယုတ်သဘောအဲ့ဒီယုတ်နဲ့ခန္ဓာရဲ့သဘောတရားဆိုတဲ့ဘိဓမာအဲ့ဒီတုတ်တဲ့ဝိနည်းဘိဓမာဆိုတဲ့ပြိတ္တကသုံးပုံအဲ့ဒါကလေသီလသမာဓိပညာဆိုတဲ့အနှစ်ချက်သီလဆိုတာကတော့ဘာလို့လဲမိမိရဲ့ဒီခန္ဓာကိုယ်ကိုကိုယ်နဲ့စိတ်ကာယကံဝစီကံကိုထိန်။သမာဓိဆိုတာကတော့မိမိရဲ့စိတ်ကိုထိန်။ပညာဆိုတာကတော့ထိန်ထားတဲ့ဒီစိတ်ကိုပို့ပြီးတော့တန်ရှင်းစင်ကြယ်ပြီးတော့တောက်ပြောင်ပါအောင်လုပ်တဲ့အကျင့်ဟာပညာပေါ့။သီလသမာဓိပညာ။အဲ့ဒီသီလသမာဓိပညာကနေပြီးတော့ပြိဋကသုံးပုံကိုအနှစ်ချုပ်မယ်ဆိုရင်ဖတ်ချုပ်လို့ရတယ်။ဘာနဲ့အနှစ်ချုပ်မလဲဆိုရင်တတိတလုံးနဲ့ချုပ်လို့ရတယ်။ရသော်ဗျာ45နှစ်တာကာလဟောကြားတော်မူခဲ့တဲ့တရားတွေအကုန်လုံးရဲ့အနှစ်ဟာတတိပဲရသော်ဗျာလမ်းညွှန်တော်မူခဲ့တဲ့45နှစ်ဟောတော်မူခဲ့တဲ့တရားတွေအားလုံးရဲ့အနှစ်ပြီးပါပါတယ်လေတတိဒါကြောင့်ရသော်ဗျာအပမာဒိနာတမ္ပါဒိနာအခါအားလျော်ဆိုတာနေတိုင်းပြောတယ်အပမာဒိနာတမ္ပါဒိနာအမေ့ကြတယ်တတိဆိုတာအမေ့အထင်းပေါ့ပါနဲ့ထင်းတယ်လေမိမိရဲ့စိတ်ကိုထင်းတာစိတ်တာနုရက္ခဏစိတ်ကိုဆောင်းရှောက်အဲ့ဒီလိုစိတ်တာနုရက္ခဏဆိုတဲ့ဒီလိုသဘောတရားလေးတွေကိုကိုကဓမ္မအသိဉာဏ်နဲ့သိပင်ရလို့သိထားပြီဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဓမ္မအသိဉာဏ်နဲ့အနေဆုံးကောင်းမှုမကောင်းမှုကိုမှခွဲခြားသိပြီဆိုရင်ဒါမကောင်းမှုဘာလို့လဲရှောင်းတယ်ရှောင်းတဲ့တွေမကောင်းကျိုးကိုမှအဖြစ်ဒါကောင်းတယ်ဆောင်းမယ်လုပ်တယ်ကျင့်သုံးတဲ့အတွက်အောင်ကျိုးကိုမှချမ်းသာပြုပါဖြစ်စေအခြေခံကကောင်းတာမကောင်းတာခွဲသိတဲ့အတွက်
ကောင်းမှုမကောင်းမှုကိုရှောင်နေကျင့်သုံးတယ်။ဒီတော့ဘုရားရှင်ကတော့မြတ်လက်ထက်တော်ကာလုံးကဘုဇနာဘုရားကောင်းကြီးသိတယ်။အင်္ဂလိပ်မှာလာလူတို့ကြီးတရားသူ့ဘဝအဲ့တော့အင်္ဂလိပ်မှာလာရဲ့ဘဝအားလုံးသိကြတာကလူတို့ကြီးလူချင်းကြီးဆိုပြီးတော့သိကြတယ်။သူ့ရဲ့ငယ်ဘဝကတော့သိကောင်းတယ်သူတော်ကောင်းတရားနာမည်ကိုကမိဘနှစ်ပါးကပြီးတာအဟိန္တကလို့ပြီးတယ်အင်္ဂလိပ်မှာလည်းရဲ့နာမည်ကဘာလို့လဲလဲအဟိန္တကဘာလို့မှမညင်စေဘူးဘာလို့မှဒုက္ခမပေးဘူးလို့ပြီးပြရအဟိန္တကအဟိန္တကကျောင်းနေပေါ်ကျောင်းနေတဲ့အရွယ်ရောက်ခြေတော်ကတော့သီတာပါမောက္ခပေါ်လေတက္ကသိုလ်မှာဆရာကြီးတန်အပညာသင်ပေးကြည်ရတဲ့အပညာသင်ပေးတယ်ဆရာကနားထောင်တယ်ဆရာရဲ့အစည်းအဝေးကိုတသိမသိနိုင်တယ်စာကိုကြိုးစားသင်တယ်သင်တဲ့အခါကျတော့တခြားတခြားကျောင်းသားတွေနှစ်ပေါင်းများစွာသင်ရတဲ့ပညာရက်တွေသူကခဏအတွင်းမှာအကုန်လုံးကျွမ်းကျင်တက်မြောက်သွားအဲ့လိုကျွမ်းကျင်တက်မြောက်သွားတော့ဆရာကသူ့သိအားကိုးတယ်အားဟိတကကျောင်းသားသိအားကိုးတယ်သိအားကိုးတဲ့အခါကျတော့လောကလူသုံးကံပဲသူတည်းအရင်ရင်ရောက်နေတဲ့ကျောင်းသားကြီးတွေကျောင်းသားအောင်တွေကအဟိန္ဒကကျောင်းသားရဲ့အပေါ်မှာဘာဖြစ်လဲပွန်တူမှုတွေဖြစ်ကြအိတ်သာဖို့သူတည်းသာလုံးတဲ့အခါကျတော့အနာလိုမှုဝန်တူမှုတွေဖြစ်တော့ဒီကျောင်းသားနဲ့ဒီဆရာကြာကျောင်းသားတွေအမျိုးမျိုးကွဲကြားလို့တဲ့စကားတွေပြောပြီးတော့ဆရာနဲ့ကျောင်းသားအဲ့ဒီမှာသူတို့လှုပ်ကြနောက်ဆုံးတော့ဆရာကယုံသွားတယ်ပြေကပြောတဲ့စကားဘလို့ဒီကြောင့်ယုံသားလဲဆိုတော့အဟိန္ဒကဆိုတဲ့ဒီကျောင်းသားရဲ့အပေါ်မှာဒီလောကမှာမရှိကြလောက်အောင်ပေါ်လေအဲ့တော့ဖြစ်သွားဆရာကိုယ်ကလည်းဒီအဟိန္ဒကကျောင်းသားကိုအပြတ်ချင်းလို့ကမဖြစ်တော့ဘာလို့လဲဆိုတော့နိပရိယေဆရာကအဲ့ဒီအဟိန္ဒကကိုမင်းငါသင်ပေးတဲ့ပညာတွေဆရာကိုကျေးဇူးဆက်ဖို့ဆရာသာမင်းငါကိုကျေးဇူးဆက်ဖို့ရှိတယ်ဆရာဘာလဲကျေးဇူးဆက်မလဲအခြားတော့မဟုတ်ဘူးလူတွေတက်ပြီးတော့လူတွေရဲ့တညို့တထောင်ကားကိုယူပြီးတော့အဲ့ဒါမင်းကျေးဇူးဆက်ရမယ်တကယ်တော့ပြိဿတညို့တထောင်ဖြတ်စီရင်လို့တော့မဟုတ်အင်္ဂလိပ်မှာလာအဟိန္ဒကကျောင်းသားကိုလူတို့ကြီးဖြစ်ပြီးတော့ဆရာရဲ့မြတ်တော်ပါဒီကျောင်းသားကိစ္စပြီးရင်ကိစ္စတော့ရင်ပြီးရောဆိုတော့ဆရာရဲ့အမြင်နဲ့ဆရာရဲ့အယူနဲ့ဘာလို့လဲအဟိန္ဒကကိုမကောင်းတဲ့အလုပ်ကိုလောက်ခိုင်းလိုက်အဲ့ဒါကိုဆရာသကနားထောင်တဲ့အာယိသကကဆရာခိုင်းတာကိုသူကကောင်းတဲ့အလုပ်လို့သူထင်ခဲ့တာဆရာခိုင်းတဲ့အလုပ်လူသက်တဲ့လူကြီးကသူကဘာလုပ်လို့ထင်ခဲ့လဲကောင်းတဲ့အလုပ်ထင်ခဲ့မကောင်းတာကိုကောင်းတယ်လို့သူထင်လိုက်မကောင်းမှုကိုကောင်းမှုလို့သူထင်လိုက်ထင်ပြီးတော့ဆရာသကနားထောင်ပြီးတော့အားလုံးသိကြတဲ့အတိုင်းပဲအင်္ဂလိပ်မှာလာနာမည်မရခင်အာယိသကကျောင်းသားတော်လဲဝင်ပြီးတော့ဘာလုပ်လဲလူတွေတက်လည်းညောတောင်းတောင်းဖြစ်လည်းညောကိုဦးဇင်းတို့ပါဠိလိုအင်္ဂုလီလည်းညောကိုပါဠိလိုဘယ်လိုခေါ်လဲအင်္ဂုလီအဲ့ဒီလည်းညောလေးတွေကိုဒီဒီပြီးတော့ကျိုးနဲ့ဒီဒီပြီးတော့ပန်းကုန်းတပွဲပေါ်လေပန်းကိုလည်းမာလာခေါ်တယ်ပန်းကိုပါလဲလေမာလာလည်းညောကြီးပန်းကုန်းတပွဲဒီပြီးတော့လည်းမျက်မှာစွတ်ထားတဲ့လူစုကြီးအဲ့ဒီကြတော့မှသူရဲ့ငယ်နာမအာယိတကပျောက်ပြီးတော့ရက်ကနေဝိုင်းခေါ်လိုက်တော့အင်္ဂလိပ်မှာလာနေတာ။နောက်ဆုံးလည်းမျိုးတစ်ချောင်းအထောင်ပြေဖို့တစ်ချောင်းလိုတော့အချောင်ပြေဖို့အထောင်ပြေဖို့တစ်ချောင်းလိုတော့တဲ့အချိန်မှာဒီကနေ့ဘသူလာလာအတတ်မယ်။တတ်ပြီးတော့ပါလေလေအကျိုးတစ်ထောင်ပြေရင်ငါဆရာကိုပူဇော်မယ်အာယိတက။အဲ့ဒီတော့ကောသလရှင်ပင်ငါလည်းပဲအင်္ဂလိပ်မှာလာလူတို့ကြီးတော်လည်းမှာတောင်းကြနေတယ်။နေမင်းအင်းချမ်းသာရမှုမကြည့်ဘူးမတည်ငြိမ်မှုဘင်းကိုယ်တိုင်တော်လည်းဝင်ပြီးတော့ဒီလူစိုးကိုဘာဖြစ်လဲ။တော့တင်ရှင်းလင်းပဲ။ယူနန်တော်ကထွက်။အဲ့ဒါကိုအမေဖြစ်တဲ့သူကကြားတော့သူသားလေးကိုလာပြီးတော့အဲ့ဒါငါသားဘင်းကြီးလာပြီးတော့တော်လည်းမှာဘင်းကိုယ်တော့တင်ရှင်းလင်းတော့မှာဆိုတော့တင်းလာပေးဖို့သူ့အမေကြီးကတော်လည်းလာ။အမေမန်းသူမသိတော့။မေမန်းသူမသိတော့အဲ့ဒါဘာလို့လဲဆိုတော့လာပြီလူတရားအဲ့ဒီလူတရားကိုတော့တတ်ပြီနော်ဒီနေ့ငါလည်းညှို့ထောင်ပြီ
အာယဝန္တာနဲ့အဲ့ဒါသူ့မိဘသတ်မလို့လောက်ရသဗျာကလည်းတည်တယ်လောကကိုမနဲ့ဘုံလင်းကြည့်အင်္ဂလိပ်မှာလာလူစိုးကြီးဒီကနေ့ငါဗျာသွားပြီးတော့တရားဟောပြီးတော့တတောင်းဝင်အောင်အောင်းရမှာဖြစ်တယ်ရသဗျာကအဲ့ဒီမှာအင်္ဂလိပ်မှာလာသူ့မိဘလိုက်ပြီးတော့သတ်မလို့လိုက်ဆဲဆဲအဲ့ဒီဒီမှာရသဗျာကကြားကဝင်ပြီးတော့အင်္ဂလိပ်မှာလာတဲ့သူ့အမေကြားမှာရသဗျာတကိုးနဲ့ဝင်ပြီးတော့ပြည့်တဲ့တန်တဲ့မြတ်စွာဘုရားကဖန်ဆင်းတာတကယ်လို့မြတ်စွာဘုရားမပြည့်ဘူးတကူနဲ့ဖန်ဆင်းတာအဲ့ဒါပြည့်တဲ့ထင်ပြီးတော့အင်္ဂလိပ်မှာကလူစိုးကြီးလိုက်လိုက်ရင်လိုက်ရင်လိုက်ရင်နဲ့သူမောလာမပြည့်နိုင်လိုက်ရင်လိုက်ရင်လိုက်ရင်နဲ့မောလာတယ်သူမပြည့်နိုင်တဲ့အခါကျတော့အင်္ဂလိပ်မှာကယဟန်ကြီးဘာလို့ပြည့်တာလဲကြောက်လို့ပြည့်သလားရတ်တော့ဆိုတော့မြတ်စွာဘုရားကငါမပြီးဘူးတဲ့ငါရက်နေပြီမင်းမဲပြီးနေတယ်အင်္ဂလိပ်မာနာကိုမြတ်စွာဘုရားဒါပဲပြောလိုက်ယဟန်ကြီးကြောက်လို့ပြီးသလားဆိုတော့မြတ်စွာဘုရားကငါမပြီးဘူးတဲ့ဘာဖြစ်လဲရက်နေတယ်မင်းမဲပြီးနေတယ်ခုလည်းပြီးနေတယ်နောင်လည်းမင်းပြီးရအောင်မယ်ဒါပဲမြတ်စွာဘုရားအင်္ဂလိပ်မာနာကိုဒီလိုလေးပြောလိုက်တော့အင်္ဂလိပ်မာနာအဲ့ဒီမှာသူဘာဖြစ်လဲတောင်းဝေကရပါဟာပြီးနေတယ်သူကရက်နေတယ်ဆိုပဲရက်တယ်ဆိုတာကသာနာခီးပါပြတ်သွားပြီလေရက်သွားပြီပြီးသွားပြီမြတ်စွာဘုရားမှာသာနာခီးချစ်ဆက်ဖို့ရရှိလေလားမရှိတော့အင်္ဂလိပ်မာလာကြီးကတော့ဗာပြတ်တယ်ပြီးနေတော့မယ်ဆိုအတတရားပဲဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာတရားဟောမြတ်စွာဘုရားတရားဟောဟောရင်သူဗာပြတ်တယ်ရမ်းတော့ဘူးနောက်ကြတော့ဘုရားတရားကိုနာရင်နာရင်ကျင်းရင်ကျင်းနဲ့အင်္ဂလိပ်မာလာကြီးရဟနာဖြစ်ရဟနာဖြစ်ပြီးတော့သူကမြတ်စွာဘုရားကိုလျှောက်သောတဝတ္တမဝိဇာနန္တိနရကလျာဏဘဗကံအာသောတဝတ္တမနဇာနန္တိနရကလျာဏဘဗကံဗာနိဘဝဘုဒ္ဓပြုတော်မူသောမြတ်စွာဘုရားနရန္တတဝဘောင်းတို့သည်ဓမ္မံဘုရားရှင်ဟောတော်မူတဲ့တရားဓမ္မကိုအာသောတဝနာကြားမင်မရတဲ့အတွက်ကြောင့်နရကလျာဏပါပကံကောင်းမှုမကောင်းမှုဆိုတဲ့ဒီနယ်သူကိုနာဇာနန္တိမသိနိုင်ကြဘူးခရားအရှင်မရရဲ့တရားကိုနာခွင့်မရလို့တဲ့လောကလူသားတွေကကောင်းမှုမကောင်းမှုဆိုတာလေးတော့မခွဲမသိဘူးတဲ့သူကိုတွေးဖြစ်ရတယ်အင်္ဂလိပ်မာလာကမြတ်စွာဘုရားကိုချောက်တယ်ဘူးအရှင်မရရဲ့တရားကိုနာခွင့်မရလို့သူဟာမကောင်းတဲ့အလုပ်ကိုပါထင်ခဲ့လေကောင်းတဲ့အလုပ်ထင်ပြီးတော့သူစီရဲ့အမှုတွေကိုသူလုံးကျူးရတယ်။ရှင်မရရဲ့တရားကိုမှနာခွင့်မရရင်လောကရှိတဲ့လူသားတွေကကောင်းတာမကောင်းတာလေးဆိုတဲ့အခြေခံတော့မှမသိနိုင်ကြဘူးတဲ့။သောတဝါဓမ္မဝိဇ္ဇာနန္ဒိနရကလျာဏပါပကံဓမ္မံဓမ္မကိုသောတဝါနာကြခွင့်ရတဲ့အတွက်ကြောင့်ကလျာဏပါပကံကောင်းမှုမကောင်းမှုကိုဝိဇ္ဇာနန္ဒိသိနိုင်ကြတယ်။တရားကိုနာခွင့်ရမှကောင်းတာမကောင်းတာကိုမဖြစ်နိုင်ကြလေ။ခွဲပြီးတော့သိနိုင်တယ်။ဒါကြောင့်အရှင်ဘုရားအပိဓမ္မံသူနိတောသဗ္ဗေပိအရမတိမနော။ရှင်ဘုရားရဲ့တရားကိုတစ်လုံးလေးပဲဖြစ်ဖြစ်နှလုံးလေးပဲဖြစ်ဖြစ်နာခွင့်ရတတ္တဝါရရဲ့စိတ်ဟာအချမ်းသာယာမှုရှိပါလေ။တတ္တဝါရရဲ့စိတ်ဟာစင်ကြယ်မှုဖြစ်နိုင်ပါလေ။ဒါကြောင့်ရှင်ဘုရားဘုရားဟောပါ။အင်္ဂလိပ်မှာလည်းညံတာဖြစ်ပြီးတဲ့တော့မြတ်စွာဘုရားကိုဒီလိုလျှောက်ချားတော့ဆောက်တော်မူခဲ့ဒီရည်နေဥဇရတော်ကောင်းနေရရှင်တော်ပြည့်ရဲ့တပည့်ဘာဝကတွေဖြစ်ပြီးရဘုရားရဲ့သာသနာတော်မှာကုလဓမ္မတွေလာကြခွင့်ရတယ်ခါကားအလားအလျော်ဆိုတာနေ့စဉ်နေ့စဉ်လည်းပဲတရားတွေကိုကျင့်သုံးခွင့်ရကြတယ်ဘာအတွက်တရားနာတယ်အတိဉဏ်ရဖို့တရားနာတယ်ဥဇနုပြည့်တဲ့ဥဇနုပေးတဲ့အတိဉဏ်ဘုရားပြည့်တဲ့အတိညာလဲဘယ်ကအတိညာလဲဆိုရင်မြတ်စွာဘုရားလမ်းညွှန်တော်မူခဲ့တဲ့ပိဋကတ်၃ပုံဓမ္မဒေသနာတော်ကလမ်းညွှန်တဲ့ဓမ္မအတိညာအဲ့ဒီဓမ္မအတိညာကိုဘုရားကဟောတယ်ဘုရားတရားဓမ္မတွေကဓမ္မအတိညာကိုလက်ခံအဲ့ဒီလိုလက်ခံနိုင်ပြီးတော့မှတ်သားပြီးတော့ကိုယ်ရင်မလို့ရမယ်ဆောင်းသားရနိုင်ုံနဲ့ပြီးသလားမပြီးဘူးနိုင်ုံနဲ့မပြီးပဲနဲ့မလို့ရမယ်ဆောင်းသားရဆောင်းသားပြီးတဲ့အခါမှာမပါလို့ရတယ်ကျင့်သုံးရလက်ခံကျင့်သုံးရ
ဦးဇင်းတော်ရဲ့ဘုရားသာသနာတော်မှာမန္တန်ကြီးသုံးခုပရိယတ်တိယပฏิပတ်တိယပฏิဝေဒပရိယတ်တိဆိုတာပါလဲဆိုရင်သင်္ချာပရိယတ်တိဆိုတာပါလဲလေသင်္ချာကိုဦးဇင်းတို့တရားဟောတယ်တရားနာတယ်ဘာလို့လဲသင်နေသင်ပေးဘယ်လိုနေရမလဲဘယ်လိုတိုင်ရမလဲဘယ်လိုလဲနိုင်ရမလဲသင်ပေးအဲ့ဒီသင်ပေးတယ်သင်ချတယ်သင်္ချာမှုတွေဦးဇင်းတို့ကဓမ္မတွေကသင်ယူနေတယ်အဲ့ဒီသင်ယူမှုသင်္ချာမှုစာလုံးပြောမှာဆိုတော့ပရိယတ်ဒီသာသနာ့ဒီနိုင်ငံတော်ရှင်သင်ရတဲ့ဘုရားရှင်ဘုရားမြတ်ရဲ့ဒီပရိက္ခသုံးပုံတွေကွဲပြောက်မသွားရအောင်အစဉ်အဆက်လေ့လာပြီးတော့သင်ယူနေကြတာကဒါကဒါလည်းပဲပရိယတ်ဒီအခုလို့တရားဟောတွေမှာတရားဟောတဲ့ဆရာတော်တရားနာတဲ့ပရိသတ်နာယူတဲ့ဟောပြောတဲ့အဲ့ဒါလည်းပါလေပရိယတ်ဒီအဲ့ဒီပရိယတ်ဒီသင်ကြားပါလိတယ်လည်းအခုသင်ပြီးတယ်ဒါကကောင်းတယ်ဒါကမကောင်းဘူးဒါကလုံးတဲ့နဲ့ဒါကမလုံးတဲ့ဘူးဒါကိုရှောင်ရမယ်ဒါကိုကျင့်ရအဲ့ဒါဟာဦးဇင်းတို့ဘာလို့ပြတာလဲသင်ပေးသင်ပေးတဲ့အတွက်အဲ့ဒီသင်တဲ့ဓမ္မကနေပြီးတော့ဦးဇင်းတို့ပိဋကတ်တွေမှာပါရသွားတယ်ဓမ္မအတိဉာဏ်လေးရပါဓမ္မအတိဉာဏ်ဒါကကောင်းတယ်လို့ရတယ်ဓမ္မအတိဒါမကောင်းဘူးလို့ခွဲခြားသိတယ်ဓမ္မအတိဒါကအကြောင်းပဲဒါကအကျိုးပဲဒါလုံးရမယ်ဒါကမလုံးရဘူးရှောင်ရမယ်ဆောင်ရမယ်ဆိုတဲ့ဒီအတိတွေဥစဉ်တို့ဓမ္မတွေသင်တဲ့အတွက်ရပါပါဘူးလားရပါပါရသွားတဲ့အတွက်အဲ့ဒီဓမ္မအတိဉာဏ်ကိုကိုယ်တိုင်ရပြီးတော့အဲ့ဒီဓမ္မအတိဉာဏ်တိုင်းနောက်တစ်ဆင့်ပါလို့မလဲပฏิပတ်တိနောက်တစ်ဆင့်ပါလို့မလဲပฏิပတ်တိကိုယ်တိုင်ကျင့်သုံးခြင်းပရိယတိသင်တယ်သင်ပြီးရင်ပါလို့မလဲကျင့်တယ်ကျင့်သုံးတာကိုပါခေါ်မလဲပฏิပတ်တိသင်တာကိုပါခေါ်မလဲပရိယတိကျင့်တဲ့အတွက်ကိုယ်တိုင်သိတယ်ဒီတဲ့အစင်ရောက်မှာပฏิဝေဒဝေဒဒီတဲ့အစင်ရောက်မှာဘာရမလဲပฏิဝေဒပฏิဝေဒကိုဦးဇင်းတို့တိုင်းရပြောမှဆိုရင်သစ္စာ၄ပါးကိုကိုယ်တိုင်ပြီးမှဘာလို့ကိုယ်တိုင်ပြီးမှလဲသစ္စာ၄ပါးကိုကိုယ်တိုင်ထိုးထွင်းပြီးတယ်ဘယ်လိုသိလဲထိုးထွင်းပြီးတယ်ကိုယ့်ရဲ့စာလုံးပြောရင်မိညာနဲ့သစ္စာ၄ပါးကိုထိုးထွင်းပြီးတော့သိတဲ့အဋ္ဌဉာဏ်မျိုးပြီးအကောလေပฏิဝေဒဘောရန်ဒီမဟုတ်ဘူးကိုယ်တိုင်ကျင့်သုံးပြီးတော့ကိုယ်တိုင်ပြီးတဲ့ထုတ်ထွင်းဒီခြေကားပြင်ဝိပဿနာဉာဏ်ကိုခြေခံပြီးတော့ကျင့်သုံးပြီးတော့နောက်ဆုံးဒုက္ခသမုဒိယနိရောဓမဂ္ဂဆိုတဲ့သစ္စာ၄ပါးကိုပဲပြည့်တယ်ကိုယ်တိုင်ပြီးအဲ့ဒီလိုကိုယ်တိုင်ပြီးတဲ့အဲ့ဒီလိုပြီးတဲ့အသိဉာဏ်ကိုပါခေါ်မလဲပฏิဝေဒပရိယတိယပฏิပတ်တိယပฏิဝေဒကိုဦးဇင်းကပါလို့နေကြတာလဲဆိုရင်ပရိယတိသာသနာအတွက်ဦးဇေတော်ကဘာလို့ပြလဲသင်ပေးတယ်ဦးဇေတော်ကအမလေးကအသိဉာဏ်ရဖို့သင်ယူတယ်အေးဒီတော်တို့ဒီမှာမှာရှိတဲ့ပရိယတိသာသနာအသီးသီးမှာသင်ကြားလေ့လာတော့ပူကြတဲ့သံဃာတော်ရှင်သမြတ်တို့ရဲ့နေ့စဉ်တုံတန်နေဝီနည်းတွေပြီးမှလေးဆိုတော့အဲ့ဒီပရိကပရိကသုံးပုံပေါ့ဒါလေးကိုကိုယ်လည်းပဲသိအောင်သာသနာတော်ကိုလည်းဆောင်းလျှောက်အောင်ဘုရားရဲ့ဆောင်းပါးတွေလည်းမကွယ်ပြောက်အောင်ဒါတွေသင်ယူနေကြတာကအဓိကအပိုင်းပေါ့အဲ့ဒီသင်ပြီးတဲ့ပိဋကအတိတွေကနေမှာဦးဇင်းတော်ကတစ်ဆင့်သာသနာတော်မှာဆန္ဒငန်းကြောင့်စေ၄ပါးသောပစ္စည်းတို့ဖြင့်တောက်ပါလွန်းလန်းကြတဲ့ဒကာရမတွေဒီလိုအဋ္ဌဉာဏ်တွေရနိုင်ကြပါစေဦးဇင်းတို့သင်ထားတဲ့ဒီအတိကိုတစ်ဆင့်ပြန်ပြီးတော့သင်ပေးတဲ့အလုပ်ဒီပရိယတ်ဒီအလုပ်ပါပရိယတ်ဒီအလုပ်ပြီးဘာလို့ရမလဲပฏิပတ်ဒီကိုယ်တိုင်ကျင့်သုံးပါကိုယ်တိုင်ကျင့်သုံးခြင်းဖြင့်ရလာတဲ့ကျေးဇူးတွေကပါတယ်ပဲပฏิဝေဒဖြစ်ပါတယ်လို့အာလုံးတော်ကောင်းတယ်မိမိတို့ရဲ့နေ့စဉ်နေ့စဉ်ဘဝမှာစားရေးဝတ်ရေးနေရေးပေါ်လေလူဘဝအရေးမှန်တဲ့ဗျရှားပွေကျင့်သုံးနေကြတဲ့အခိုက်မှာဓမ္မအတိဉာဏ်နဲ့ရှင်ပြီးတော့မိမိတို့ရဲ့ဘဝကိုတည်ဆောက်နိုင်ကြဖို့မိမိတို့ရဲ့ဘဝကိုတည်တဲ့မြင့်တဲ့ဘဝတွေတည်ဆောက်တဲ့အခါမှာလည်းပဲဓမ္မအတိဉာဏ်နဲ့ရှင်ပြီးတော့တည်ဆောက်နိုင်ကြဖို့ဦးဇင်းတို့အဲ့တရားဟောတရားနာဆိုတဲ့ဓမ္မဒါနဓမ္မသဝနအလုပ်ကိုဆောင်ရွက်ကြခြင်းဖြစ်တယ်လို့ကိုယ်စီကိုယ်စီနားလည်ပြီးတော့အတုတ္တသုနာတိသုတ္တံပရိယောတပိတိတရားနာရခြင်းဒီမတိသေးတဲ့အကြောင်းအရာတွေကိုသိစေတဲ့ဓမ္မအတိဉာဏ်ကိုဖြစ်ပါတဲ့သုတ္တံပရိယောတပိတိသိပြီးတဲ့အကြောင်းအရာတွေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းတက္ကသကတိပြီးတော့မိမိတို့ရဲ့စိတ်ထဲမှာမရှင်းတဲ့တန်တရားတွေကျင်းရှင်းစေတဲ့
တန်လျာကင်းရှင်းတဲ့အတွက်အမြင်မှန်ရစေအမြင်မှန်ရတဲ့အတွက်မိမိတို့ရဲ့စိတ်ကြီးတန်ရှင်းစင်ကြယ်စေရဆိုတဲ့ဒီအကျိုးတရားတွေစင်ကဲစင်ကဲရပြီးတော့နောက်ဆုံးအလုံးစုံသောကိလေသာတရားတွေရဲ့စင်ကြယ်ရာဝိမုတ်တိဆိုတဲ့တန်ပြီးဒုက္ခကိုကိုစီကိုစီစံစားခံစားရရှိနိုင်ကြပါစေကုန်သတည်းဘုရားမြတ်ဘုသူကောင်းမှုအစွစုကိုအမြဝီပြီးတော့ဟိုတဲ့ခန္ဓာသိကြရအောင်ခလဲစပေါ့စိတမေပုံဉံစိတမေပုံဉံနိဗ္ဗာန်တသနိဗ္ဗာန်တသပစ္စယောပစ္စယောဟောတုဟောတုအရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့ဤဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဘုဒ္ဓကောင်းမှုသည်ဘုဒ္ဓကောင်းမှုသည်ဒုက္ခခတ်သိဒုက္ခခတ်သိဆုံးခြင်းရာမံဆုံးခြင်းရာမံယနေ့ပံဤယနေ့ပံဤအထောက်အပံ့အထောက်အပံ့ဖြစ်ပါစေတည်းဖြစ်ပါစေတည်းဒီကောင်းမှုဤဒီကောင်းမှုဤအဖို့ပါကကိုအဖို့ပါကကိုသုံးသက်တော်သုံးသက်တော်ကျေလေကုန်သောကျေလေကုန်သောအလုံးစုံသောအလုံးစုံသောသတ္တဝါပေါင်းတို့အားသတ္တဝါအမြဲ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 ဝိမာပါကုန်၏ဝိမာပါကုန်၏သတ္တဝါပေါင်းတို့သည်သတ္တဝါပေါင်းတို့သည်ကောင်းမှုဤကောင်းမှုကုသိုလ်ဖို့ကိုကုသိုလ်ဖို့အမြဲရ၏အမြဲရ၏ကိုယ်စိတ်နှဖျားကိုယ်စိတ်နှဖျားကျမ်းမာကြသည်ကျမ်းမာကြသည်ချမ်းသာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါဘုရားသာဓုသာဓုသာဓုအာရုံကြရမြကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါဘုရားသာဓုကျန်လက်ဟမ်ဦးစင်ကြောင်တော့ရောက်ကြပါတယ်တော့ဖေချောင်း